we my love I see we my love Say that they are beyond shine I see we my love ဒီစီလေးမစတဲ့ခင်မှာဗီဒီယိုကိုလိုက်တစ်ချက်နှိပ်ပြီးစီကူအဖွဲသားများကိုအားပေးကြပါအောင်ခင်ဗျာညာစတနိုင်းဝင်းညင်မှာအရှင်သူမာလာလိုဘွဲ့အမိရတဲ့တတ်တော်တရားပြလူနေပါဆရာတော်ဒီတော်ဟာဖះကြောင်အောက်ထက်မှာညင်သက်စွာတရားထိုင်နေခဲ့ပါတယ်ကိုရင်နေဖုံးကျောင်းသားတွေနဲ့ကပ်ပီယာတွေကတော့အကုန်အိတ်ကုန်ကြပါပြီဆရာတော်ကြီးကသာဒီနေ့ကျမှကျမ်းမိုင်းနဲ့ထူကြနေတဲ့အပြင်ထူထူဆန်းဆန်းချိန်ဆက်လို့မရသေးတာကြောင့်တရားထိုင်နေခဲ့တာပါပြီးတော့ဆရာတော်ရဲ့စိတ်ထဲမှာတခုခုဖြစ်ပျက်တော့မှာကိုသိတယ်လို့နဲ့စိတ်တွေအယံလေးနေခဲ့တယ်ဗျဒီအချိန်မှာပဲကျောင်းအဖို့တက်ကနေတရရောက်လမ်းလျှောက်နေတဲ့အတန်ကိုဆရာတော်ကြီးသတိထားမိခဲ့ပါတယ်ကျောင်းကပင်ကရိုသားနဲ့စောက်လုပ်ထားပေမဲ့နှစ်တော်ကြာပြီဖြစ်တာကြောင့်အချို့ပင်များတွေကဆွေးမင်းနေလို့လမ်းလျှောက်သွားရင်သိတာနေခဲ့တာပါဒါမှဒီလမ်းလျှောက်တန်းကပုံမှန်လမ်းလျှောက်တာမျိုးမဟုတ်ပဲတခိုးတယောက်ရဲ့ရှောင်းနေတဲ့အတိုင်းခြေကိုဖွပြီးတော့ရှောင်းနေခဲ့တာပါဘုံကြီးចောင်းသားတွေများငကြောများတက်ခုစားလာထင်ရပေမဲ့ចောင်းသားတွေကတခေါက်ခေါက်နဲ့အိတ်နေကြတာဆရာတော်ရဲ့အသိပါပဲအန်အောင်ဆရာတော်ကြီးကဘာများလဲဆိုပြီးចောင်းမော်ကိုဖြည်းဖြည်းချင်းတက်ကြည့်ခဲ့လိုက်တယ်ဗျအပေါ်ရောက်တော့ဘသူမှရှိမနေတာကိုဆရာတော်ကြီးမြင်လိုက်ရပါတယ်ဆရာတော်ကြီးရဲ့အကြအယုံအယအခုနောက်ကခြေတန်းကလူမလူအစ်စ်ပါပဲဒီအချိန်မှာဝတ်ရုံအနက်မျက်နှာပိတ်တဲ့လူမျိုးယောက်ကဖျားကနေကတခုခုကိုယူနေတာကိုဆရာတော်ကြီးတွေ့လိုက်ရပါတယ်တကားတို့မင်းတို့အမကြီးမာလိမ့်မယ်ကွပစ္စည်းကိုသူ့နေရာသူပြန်ထားလိုက်ပါကွယ်ဆရာတော်ကြီးရဲ့စကားကြောင့်တကူနှစ်ယောက်ကလက်ထဲမှာတခုခုကိုင်းရင်းနဲ့ဆရာတော်ကြီးရဲ့စီကိုပြန်ထွက်လာခဲ့ပါတယ်ဒီမဲ့ဖုန်းကြီးကျောတို့ကိုမနှောက်ရှက်နဲ့ခမားတို့ကြောင်းနဲ့ခမားကိုမထိခိုက်စေချင်လို့ကျောတို့ကအေးဆေးလာယူတာကျောတို့ကိုစိတ်မဆန်းနဲ့ကျောတို့မလုပ်ရဲတာဘာမှမရှိဘူးနော်မဟုတ်သေးဘူးတကားတို့ယူထားတဲ့စီချံကဒီဒေတာရဲ့အထုံးမြထားရကွယ်အဲ့ဒီစေချံဒီမှာမရှိတော့ရင်ဒီဒေသမှာကကြီးသုံးပါးကြာရောက်လိမ့်မယ်ပြီးတော့ဒီစေချံထဲကစေနီးတွေကိုလူတွေလိုက်လုပ်ပြီးမကောင်းတဲ့နေရာတွေမှာအသုံးချရင်တော့မဖြစ်သင့်တာတွေဖြစ်ကုန်တော့မှာကွဖုန်းကြီးကဖုန်းကြီးလိုနေဒီကိစ္စကိုကျုပ်တို့ဆရာကြီးခိုင်းလာတာဒီစေချံကိုရဖို့ကျုပ်တို့ဘာမဆိုလို့ဖို့အစင်နေမင်းနော်ဟဲ့သွားကြမယ်အခုနေရာထွက်ပြေးဖို့လုပ်ပြင်မယ်သူတို့အရှိမကြောင်းနေရသူ့ကိုနေရာနဲ့တကူကကားထားတာကြောင့်သူတို့အနောက်ပြန်လွင့်သွားခဲ့ပါတယ်။ဟာဒီဖုန်းကြီးရောကွာစောစောစစ်စစ်ပြန်လာတော့မူခြင်းမီထင်နေ။အေးကြားညီအောင်စွန့်ပြသေးတာပေါ့။ဘယ်တော့ဆိုသူနဲ့ကြားရလို့အမိရတဲ့တကူကဆရာတော်ကိုငကြီးတော်သားထုတ်ပြီးပြေခုတ်ဆုံး။အကုန်လွှဲခုတ်လိုက်ပြီမဲ့ဆရာတော်ကလက်အုပ်ကြီးအနေထားနဲ့ညှောင်းလိုက်တာကြောင့်ကြားကြီးရဲ့ဓာချက်လွှဲသွားခဲ့ပါတယ်ဒီချိန်ကြားလေးကမစိတ်တခုထုတ်ပြီးဝေယန်းကဆရာတော်ကိုလှမ်းပစ်လိုက်တယ်ဗျာနိုင်မဲ့ဆရာတော်ကအရင်အနေထားနဲ့ပဲလက်ကနေရှောင်းလိုက်နိုင်ပါတယ်ဆိုတော့ဂျာညီနောင်ကတာမန်နီလန်းနဲ့ဆရာတော်ကိုတိုက်လို့မရမှန်းသိသွားတာကြောင့်သူတို့ဆရာကိုဥတီပီနှစ်ယောက်သားအစွမ်းတွေကိုပေါင်းစီလိုက်ပါတယ်။ပြီးတော့ဆရာတော်စီကိုအားကိုပြစ်လို့လိုက်ကြတယ်
ဒီတစ်ခါမှာတော့ဆရာတော်ဟာကြာညီနောင်ရဲ့စူပေါင်းအစွမ်းကိုမခံနိုင်တော့ပဲနောက်လေကြာသွားခဲ့ပါတယ်အာဘီနဲ့ကြာညီနောင်ရဲ့အစွမ်းကြောင့်ရောဆရာတော်ကပင်ကိုကြားပိုင်မကောင်းတာကြောင့်ရောတခုနှစ်ယောက်ကိုမတားလိုက်နိုင်ပါဘူးဒီလိုနဲ့တခုနှစ်ယောက်ဟာဖုန်းကြောင်းတွေကစေးချမ်းကိုယူပြီးထွက်ပြေးသွားခဲ့ပါတော့တယ်နောက်တနေ့မိုးလင်းချိန်ရောက်တော့ဆရာတော်ရဲ့ရွာတွေကတကြီးရဲ့ကျောင်းကကပ်ပီယာကြီးရဲ့စေချမ်းကြီးတရားအခုခံရတဲ့အကြောင်းကိုဆွေးနွေးနေခဲ့ကြပါတယ်ဒုက္ခပဲတခါကြီးအဲ့ဒီစေချမ်းကဒီရခိုင်နေသားအတွက်အရန်အရေးကြီးတယ်ကွဒီစေချမ်းကိုဆရာတော်ရဲ့ဆရာတော်ကြီးတပါးကလက်ဆင့်ကမ်းခဲ့တာအဲ့ဒီဆရာတော်ကြီးကဒီစေချမ်းကြီးအကြောင်းဆရာတော်ကိုပြောပြဘူးတယ်ဒီစေချမ်းကိုဘာမဲ့ဆရာတော်ဖျားကြီးကဒီဒေသအတွက်ချင်းမြင်ခဲ့တာတဲ့လွန်ခဲ့တဲ့နှစ်130လုံးကပေါ့ကွယ်ဆရာတော်ကြီးပြန်ပြောပြတာကတော့လွန်ခဲ့တဲ့နှစ်130ခန်းကဒီဒေသမှာဒုက္ခကံပီးတစ်ခုကြာရောက်ခဲ့တယ်လို့ဆိုတယ်ဗျဒီယောဂကြောင့်ယဟန်ရှင်လူတွေဘာယောဂလို့ခေါ်ရမှန်းမသိပဲအတုံအယုံတေးချေပြက်စီလာခဲ့ကြပါတယ်ခန္ဓာကိုယ်မှာအဖုအပိတ်တွေပေါက်လာပြီးအသားအရည်တွေရိုရွက်ပဲ့ကြလာတာတဖြည်းဖြည်းနဲ့သိဆုံးလာခဲ့ကြတာဗျတတိတကြွယ်စင်ရသားလူအများနဲ့ယဟန်တန်ကားပါမကြံအကုန်လုံးယောဂတန်းကိုအလူအလဲခန်းစားခဲ့ရပါတယ်ပိုဆိုတာကရွာတွေကိုကြားတွေကျက်သစ်တွေမြေခွေးတွေဝင်လာခဲ့ကြတာပါလူသားတွေခင်ဗျာယောဂကြောင့်တည်တဲ့သူကတည်ယောဂနဲ့မတည်ရင်လည်းအစူပါဒရိစံတွေရဲ့တက်ဖြတ်ဆတော့ချင်းကိုခံခဲ့ကြရတယ်ဗျအချို့ကြတော့လဲစုံတွေတရေတွေဝင်ပူးတယ်လို့ယူနန်နန်ဖြစ်ကုန်ကြပါတယ်ယောဂါကြောင့်တေလူနိဗ္ဗာန်လူတွေရဲ့ချွဲကြည့်ခြင်းအနှံ့တွေဒေဝိတာလူတွေရဲ့အပုံနှံ့တွေဒရိစန်တွေရဲ့ကိုက်ဖြတ်စားတော့မှုကြောင့်ကြံခဲ့တဲ့အသားအပိုင်းစာတွေရဲ့တွေးစိတ်နှံ့တွေကဒီဒေတာတဝိုင်းပြန့်နှံ့နေခဲ့ပါတယ်ဒီလိုတွေဖြစ်နေတဲ့ကာလအတွင်းမှာဗာမဲ့ဆရာတော်ဖျားကြီးနဲ့ယဟန်တွေဒီဒေတာကိုကြွားရောက်လာခဲ့ကြတယ်ဗျကျားတော်ဖျားကြီးရဲ့ဖုန်းတကူအာနုဘောကြောင့်ဇွားတွေကိုရောက်နေတဲ့ပါရဲ့တွိတ်ဆန်တွေဟာတောတောင်ဘက်တွေကိုပြန်ထွက်သွားခဲ့ကြတယ်။အိုင်နောက်ဆရာတော်ဖျားကြီးကအဖြစ်အပျက်တွေကိုအသေးအချာသုံးသပ်ခါယောဂဖြစ်နေတဲ့သူတွေ၊ယူနနန်ဖြစ်နေတဲ့သူတွေအတွက်အလုံးစုံပြန်ကောင်းစီမယ်စိတ်နှစ်တစ်ခုကိုပေါ်ဆက်ပြီးယဟန်ရှင်တို့အပေါင်းကိုတိုက်ကြွခဲ့ပါတယ်။ဒီနောက်ဂျွာစင်လှက်ကအနေရကင်းပိယိတ်တော်တွေပဏ္ဍရာတွေကိုရွှတ်ဖတ်တဲ့ဆဲပေးခဲ့တယ်ဗျ။ရဲအနှံငယ်အကြာမှာတော့နာမကျန်ဖြစ်နေတဲ့သူတွေအားလုံးပြန်လည်ကောင်းမွန်လာကြပါတယ်။အိုင်နောက်ဆရာတော်ကြီးကလူတွေအကူအညီနဲ့ဂျွာတွေထဲမှာရှိတဲ့လူသေးအလောင်းတွေကိုမိရှုတကြုံပေးခဲ့လိုက်ကြပြီးဂျွာတွေကိုပြန်လည်တတ်စေပေးခဲ့လိုက်တယ်ဗျ။ပြီးတော့ဆရာတော်ဖျားကြီးက၎င်းနဲ့အတူလိုက်ပါလာတဲ့ဆရာတော်အရှင်ဝေစုလံကိုဒီဒေတာမှာကျောင်းထိုင်စေခဲ့ပါတယ်။ပြီးတော့ဒီဒေသမှာကပ်ဘေးတွေထပ်မကြောက်စေဖို့အတွက်စေကျန်တရားပရဘိုက်ကိုအရှင်ဝေစုလံကိုပေးသနာခဲ့တယ်ဗျနောက်တစ်ချိန်မှာယောဂကပ်ဘေးတစ်ခုကြောက်ရွံ့လာခဲ့ရင်ဒီစေကျန်နေထဲမှာစေနေရှားပြီးတော့ကပ်ဘေးကိုကျော်လွှားနိုင်အောင်လုပ်နိုင်တယ်လို့ဆရာတော်ကြီးကမိန့်ပါတယ်ဒါပေမဲ့ချွင်းချက်အနေနဲ့ဒီစေကျန်ကြီးမတမာသူတွေရဲ့လက်ထက်ရောက်သွားရင်တမ်းမီပြက်ကဲအထီတောင်ရှိတယ်လို့ဆိုတယ်ဗျအကြောင်းကတော့မတမာသူကဒီစေချမ်းကြီးတက်ကအတိုင်းလိုက်နာကျင့်ကြံပြီးမကောင်းတဲ့နေရာမှာအတုံးချရင်တော့တကဘာလုံးကုန်တော့ပြောင်းပြန်လှမ်းပြနိုင်တဲ့အနေအထားရှိတာမဟုတ်ဘူးပါ။ဒါကြောင့်အဲ့ဒီစေချမ်းတရားပရဘိုက်ကိုမပြောက်ပြက်အောင်အစဉ်ဆက်ထိမ့်သိမ်းဆောက်ရှောက်ပါလို့အရှင်ဝေစုလံကိုမှာကြပြီးဆရာတော်ဖျားကြီးကသူ့အလိုရှိတဲ့နေရာကိုဆက်လက်ကြွသွားခဲ့ပါတော့တယ်။အဲ့ဒီနောက်ပိုင်းနှစ်တည်းအလေးလေးပြောင်းတဲ့အထိအရှင်ဝေစုလံကစေချမ်းကြီးကိုထိမ့်သိမ်းလာခဲ့ခြင်းနောက်တော့ဆရာတော်အရှင်သူမာလာကိုလက်ဆင့်ကမ်းထိမ့်သိမ်းလာစေခဲ့တာပါ။ဒါပဲတကားကြီးဒီစေချမ်းကအရန်အရေးကြီးတဲ့ကွကပ်ဘေးကနောက်တစ်ချိန်ဖြစ်မလာပါဘူးလို့မပြောနိုင်ဘူးအလိုဖြစ်လိုက်ရင်အကုန်လုံးဒုက္ခရောက်ကုန်မှာဒီတော့ဒီစေချမ်းကြီးကိုမရရအောင်ပြန်ယူမှရမယ်ဒါပေမဲ့သခိုးတွေကတာမန်သခိုးတွေတော့မဟုတ်ဘူးကွအဝိဇ္ဇာပညာတွေတက်ကြွမှုရတယ်သူတို့ဆရာကြီးလို့ပြောတဲ့လူကပိုလွယ်လိမ့်မယ်မထင်ဘူးအဲ့ဒီပုဂ္ဂိုလ်ကအောင်းလန်းဆရာသာဖြစ်ရင်အဲ့ဒီစေချမ်းအတိုင်းအကုန်လိုက်လို့ရင်တော့သူကဘသူမှထိနိုင်မှာမဟုတ်တော့ဘူးကွ။ဒါပေမဲ့အဲ့ဒီစေချမ်းတွေကိုတတ်အောင်သင်ယူလိကျင့်ဖို့ဆိုတာကနှစ်နှစ်လောက်တော့အချိန်ပေးရတယ်။ဒ
าจองนั่นเนี่ยด้วยอัญญาชาวิปยาอยู่ยามแม่ตะไคลูกเรียนเนี่ยรอดุขะบาเว้ยกวยถ้าซื่อยตู้ตุ่ยองชาบูอ่ะลวยบ่มะล่ะพี่อ่ะพี่รอไล่ชาได้ตัวก็แล้วตําบกกูซูไม่ยาละปูเนาะเอ้ยอะราบอกเราบ่กวยปูซูราก็ไอ้ลูกก็ตั้วชาบูอะเยชิ้นสิเนาะซีจันตุ่ยตั้วโลลอบะยะแม่ฤชิได้ลูกซื่อยมะลวยบูกวยตูก็บ่ซีจันอันใต้ไล่จิ้นบีงาซูได้มานะဝင်ตั้วอีเนาะดุขะอจี้จี้เว้ยอะရှင်พี่อ่ะဒါဆိုဒီနေ့တော့ဝိုင်းမှာတပိတော့ကြောက်ကြာရှိပါလေဖေ။အရှင်ဖျားတော်ဝင်ပေးမဲ့သူကရဟန်းတန်ခါဆိုပို့အစီအမံထင်ပါလေဖေ။ဟေး။အေးတခါကြီးပြောတဲ့အရှင်ကပို့နီးစက်မယ်ထင်တယ်။ဘာများကြားထားလို့လဲ။ပြောစမ်းပါဦးတခါကြီးရဲ့။ဒီလိုပါဖေ။ဟိုဘက်တူရောကျော်လောက်ကကြောက်မှာဥဝိမလားလို့ပွင့်နေတဲ့ဘုံတစ်ပါးရှိရတယ်ဖေ။တတ်တော်35လောက်ပဲရှိအောင်မယ်ထင်ပါလေ။25ရက်လောက်မှာဘုန်းကြီးဝတ်တယ်လို့ကြားပါတယ်ဗျာ။အဲ့ဒီဦးစင်ကငယ်ကလေးကထက်လန်းပညာတွေ၊လော့ဂစ်ပညာတွေကိုအရန်လိုက်စားပါရတယ်ဗျာ။ရိုးရာတိုင်းတို့လော့ဝေတို့တော်တော်များများကိုတကြွထားတော့ပါတယ်။အခုဘုန်းကြီးဝတ်လာတော့လေအချို့ရွာတွေကစုံးဝင်ပူတာတို့၊တရေဝင်ပူတာတို့ကိုပျောက်ကင်းအောင်ကုသပေးနိုင်ပါတယ်ဗျာ။ဂါဒါမန္တန်တွေကိုလည်းတစ်ဖက်ကန်းကန်းအောင်ကျွမ်းနေတယ်လို့ကြားပါတယ်ဗျာ။အဲ့ဒီဦးစင်ကိုအခုကြီးတောင်းကြည့်ရင်တပည့်တော်တို့ပြဿနာကိုဖြေရှင်းနိုင်ကုန်ပါလေ။ဒါဆိုရင်တော်သေးတာပေါ့ကွယ်။အကူအညီတောင်းကြည့်ရမှာပေါ့ဆရာတော်ကတော့အသက်ကြီးနေပြီဖြစ်လို့မစွမ်းဆောင်နိုင်တော့ဘူးဒါဆိုရင်ကပ္ပရိယကြီးကပဲအဲ့ဒီဦးစင်းကိုသွားလျှောက်တင်ပြီးဒီကိုပင့်ခဲ့ကြီးဝဲဒီအောင်မှမာစရာရှိတာတွေမာပြီးစေချမ်းအရှာလွတ်ရမှာပဲယဟန်ရှင်တို့အရေးဆိုတော့သူလည်းညင်းမှာမဟုတ်တော့ပါဘူးတင်မဖေရတပည့်တော်ခဏနေချင်းသွားလိုက်ပါမယ်ဖေရအေးဟုတ်ပြီဒါနဲ့တခါတကြီးဒီကိစ္စကိုရွာသားတွေမသိစေနဲ့အောင်နော်တော်ကြာကြောက်လန့်နေကြအောင်ပဲကိုတော်တို့ကြာမှာပဲလှုပ်ဝက်ထားပြပါတဲမဖေဟာတပည့်တော်လှုပ်ဝက်ထားပြပါမယ်အိုင်းနောက်ကပ္ပရာကြီးကတရွာကျော်ကဘုန်းကြီးကျောင်းကိုချက်ချင်းပဲခရီးနေခဲ့ပါတယ်ဟေးအဝနာမင်းလာတဲ့လမ်းမှာငါတူကိုတွေးမိသလားအဲ့ဒီကောင်တနေကုန်ပြောင်းနေလို့ကွာညနေနေမဝင်ငယ်ကျွန်တော်နွားကြောင်အောင်ပြန်လာတော့ကတော့တွေးမိသေးတယ်ဦးလေးရွာနောက်ဖျားကကျုံးကူတို့နားမှာထိုင်နေတာကျွန်တော်သူ့ကိုပြန်ဖို့ခေါ်သေးတယ်ဒါမှမဟုတ်အကောင်ရွှေတူကကျွန်တော်အရေးတော့မလုပ်ဘူးသူဘာလို့စိတ်တူနေလဲမသိလို့ကျွန်တော်ဒီအတိုင်းပြန်လာတာဟေးရွာနောက်ဖျားကကျုံးကူတို့ဟုတ်လားဒီကောင်လေးကတော့ဘာတွေပေါက်ကြီးကလုတ်ပြန်ရင်လည်းမသိပါဘူးကွာဒါနဲ့မင်းဘယ်သွားမလို့လဲကျွန်တော်စင်းငါလောက်တဲ့အင်းကနေထမင်းစားပြီးတော့ပြန်လာတာဦးလေးအဖေမရှိလို့လားကျွန်တော်လိုက်ခဲ့ပြီးမယ်လေအေးမင်းလိုက်ခဲ့ရင်ပူကောင်းမယ်ငါတူရေးအဲ့ဒီကျွန်းကုတ်တို့အကြောင်းငါနဲ့နဲ့ကြားထားရဲ့ကွာမင်းကလည်းသစီတရေတွေဖြစ်ရဆန်းရည်နဲ့ပတ်သက်ရင်အင်မတန်စိတ်ဝင်စားတဲ့ကောင်ဦးအဲ့ဒါတော့ဟုတ်တယ်ဗျဘာမှမသိဘူးအကိစ္စတို့ကျွန်တော်အရင်စိတ်ဝင်စားတာဒါနဲ့အဲ့ကျွန်းကုတ်တို့နဲ့ဖြစ်ရဆန်းနေတာဘယ်လိုပတ်သက်နေလို့လဲအော်ရေနော်မပြောပြမယ်ငါတူရေအဲ့ဒီကောင်ကိုသူ့အဖေနဲ့မိကဦးလေးစီမှာအားခဲ့တာတခခုဖြစ်လို့မဖြစ်ဘူးသွားကြမယ်ငါတူအဲ့လိုနဲ့ဝနနဲ့ဦးလာရွှေတို့ရွှေနောက်ဖျားကကျွန်းကိုတို့စီကိုအပြေးလေးတုတ်ချေတင်ခဲ့ကြပါရဲ့ညာရှင်နိုင်ဝင်းရင်ဆိုပေမဲ့တချို့အိမ်တွေကအိတ်ကုန်ကြပါပြီတချို့အိမ်တွေကသာမိအိမ်လေးတွေထုံထတာတွေ့နေရတယ်ဗျရွာပြားရောက်ခါနေတော့တခုခုကိုထုနဲ့ရိုက်ပုတ်နေတဲ့အတန်ကိုဝနာတို့ကြားလာရပါတယ်။ဒါကြောင့်ကျွန်းကုတ်တို့အနာကိုအမြန်သွားကြည့်တော့ဥလာရွှေရဲ့တူရွှေထုကကျွန်းကုတ်တို့ခြေင်းမှာခေါင်းကိုက်ဆက်ကျနေတာကိုတွေ့လိုက်ရတယ်ဗျ။ဒါမှမဟုတ်အတန်ကအပေါ်ကနေအောက်ကိုတခုခုပြုတ်ကျလာတဲ့အတန်ဖြစ်လာတယ်။တရရောက်ရက်ခံနေရတဲ့အတန်ဖြစ်လာကြားနေရပါတယ်။အစိမ်းအောင်လို့လို့အမဲအောင်လို့လို့အငွေတန်းတွေကလည်းကျွန်းကုတ်တို့ဘောတက်သွားလိုက်အောက်ရောက်လာလိုက်နဲ့ပုံစံမျိုးစုံကိုဝနာနဲ့ဥလာရွှေတို့နေနေရတယ်ဗျခဏအကြာမှာတော့ကျွန်းကုတ်တို့ကြီးကမိတစ်ချက်ထပွင့်ပြီးလဲကြသွားပေးပါတယ်အဲ့အချိန်မှာခမောက်ဆောင်လာတဲ့အသက်ကြီးပိုင်းဥလေးကြီးတယောက်ပေါ်လာပြီးရွှေထူးကိုတွားထူခဲ့တယ်ဗျဒီအခါမှာရွှေထူးကဥလေးကြီးသူ့အသားကိုထိလိုက်တဲ့အထိအတွေ့အကြောင်းစက္ကနဲဖြစ်သွားပြီးကြောက်လန့်စွာနဲ့အိယာကနိုးလာတဲ့သူတယောက်လိုရောင်ဝါးဝါးဖြစ်နေခဲ့ပါတယ်ဟော
ဟိုဟာကြီးရောဟိုဟာကြီးဘယ်ရောက်သွားပြီလဲဦးလေးကျွန်တော်ကဲပါအောင်ဗျာမောင်မောင်ထွက်တော့ပါအောင်ငါတူရေအဲ့ဒီကောင်မကိုဦးလေးမောင်းထုတ်လိုက်ပါပြီဒါနဲ့မင်းမတို့ဒီနားရောက်နေရတယ်အဲ့အချိန်ဝနာနဲ့ဦးလာရွှေကရွှေထုတို့အနာကိုရောက်လာခဲ့ပါတယ်ကျေးဇူးတင်ပါတယ်မိတ်ဆွေရဲ့ဒါကြောက်တူဗျညနေခင်းကရှာမတွေ့လို့စိတ်ပူနေတာကူညီပေးလို့ကျေးဇူးပါဗျာဩရပါတယ်ဗျာခမည်းတော်ကိုပဲအစဉ်ပြေလာကြည့်ပေးလိုက်ပါအောင်ဟုတ်ကဲ့ရောက်ရွှေသူမင်းဘာဖြစ်သွားသေးလဲဘလို့ဖြစ်လို့ဒီနားရောက်နေတာလဲကွာခေါင်းလေးနဲ့ကွေးသွားအောင်ပါဦးလေးဘာဖြစ်ပါဦးကျွန်တော်လဲဒီဦးလေးကျွန်တော်အသားကိုထိလိုက်မှာဒီနေရာမှာအခုချိန်ထိရှိနေမှန်းသိတာညနေတုန်းကကျွန်တော်ရွာထဲကိုရှောက်ပတ်သွားရင်းနဲ့ဒီရွာပြားကိုရောက်လာခဲ့တာဗျပြီးတော့ကျွန်တော်ဒီသင်းကိုတိုလေးနားမှာထာရင်စိတ်ဖြစ်လာတာနဲ့ခဏထိုင်နေမိလိုက်တာအဲ့နောက်ကစပြီးကျွန်တော်ဘာမှမှတ်မိတော့ဘူး ငါတူဖြစ်ပုံကအပမီရဲ့သဘောမျိုးပဲကွာငါတူနဲ့တခုခုပတ်သက်နေတာဖြစ်မယ်အခုတော့ပြောလို့မကောင်းဘူးညနေတော့မယ်မိတ်ဆွေကဘယ်ကလာတာလဲကျွန်တော်အိမ်မှာဒီညလိုက်တယ်ပါလားဗျာကျေးဇူးတင်လုံးလို့ပါကျုပ်ကမိုးညိုရွာဘက်ကဗျာဟိုဘက်နေရာကျော်ကနေကိစ္စရှိတို့တွားပြီးပြန်လာတာမိတ်ဆွေတို့စီမှာညနောက်တဲခွင့်ရရင်တော့ကျေးဇူးတင်ပါတယ်ဗျာအာမဟုတ်တာဗျာကျုပ်ကတော့ကျေးဇူးတင်ရအောင်ပါဘာမှမပူနဲ့လိုက်ခဲ့ပါမိတ်ဆွေအလုံးနဲ့အမိမသိရသေးတဲ့ဧည့်သည်နဲ့ဦးလာရွှေတို့အဖွဲ့ရွာထဲကိုပြန်ဝင်လာခဲ့ကြပါတယ်မနက်ရောက်တော့ဦးလာရွှေကဧည့်သည်ကိုမနက်စာကြွေးပြီးကျေးဇူးတင်ကြောင်းပြောရင်းနဲ့စကားဆက်ပြီးပြောနေခဲ့တယ်ဗျာမိတ်ဆွေကဘယ်ကနေဘလို့ကျုပ်တို့ကိုသွားတွေ့တာလဲဗျပြီးတော့ကျွန်တော်တို့ရောက်လာတော့ကထူးထန်ရိုက်တဲ့တွေကြားလိုက်သေးတယ်အဲ့ဒါတွေကဘာရီများလဲအဲ့အချင်းရွာတော်ဝိုင်းမှနေတဲ့ဝဏကညာအကြောင်းတွေကိုစိတ်ဝင်စားလို့ဦးလာရွှေတို့အိမ်ကိုရောက်လာခဲ့ပါတယ်ကျုပ်ပြင်ဆရာကိုမိမမိပါမလားလို့စိတ်ပူနေတာဗျာတော်သေးတယ်မိလို့အေးလာကွာငါတူမင်းကလည်းညာကကိစ္စအတွက်ကျေးဇူးတင်ပါရင်နော်ငါလည်းအခုပဲအဲ့ဒီကိစ္စကိုဒီမိတ်ဆွေကိုမေးနေတာကွာကျုပ်တို့ကစီးစီရလို့လည်းခေါ်လို့ရတယ်အတက်လန်းစီရလို့လည်းပြောလို့ရတဲ့ပုံပေါ့ဗျာမနေ့ကဟိုဘက်နေရာကျော်ကကြည်စုရမှာဘိုက်ကြီးရဲ့သူကိုစေးသွားကူတာဗျာနေပေါင်းဆရာရဲ့ဘိုက်ကြီးတဲ့ဟာလက်သက်တော့သူနာပြုတော့မွေးပေးရမှာမဟုတ်ဘူးလားအဲ့လိုမဟုတ်ဘူးငါတို့ရဲ့ဘိုက်ကြီးတဲ့ဆိုတာကကိုဝင်ဆောင်တဲ့ကိုပြောတာမဟုတ်ဘူးအမျိုးသားတယောက်အောက်လန်းနဲ့ပြူစားခံရပြီဘိုက်ကြီးပောက်ထွက်မတဲ့ပူရာကိုပြောတာပါအခုတော့တတတော်ပါပြီအပင်းတွေရောဘူးသွင်းထားတာရောအကုန်ပျောက်သွားအောင်လုပ်ပေးခဲ့တယ်ဟုတ်လားဆရာကျွန်တော်ကအဲ့လိုကိစ္စတွေဆိုအရင်စိတ်ဝင်စားတာဗျဒါနဲ့ညာဖြစ်တော့တာလေအချိန်ရရင်ပြောပြပါဦးနော်အေးငါတူညာကဦးလေးရွာပြားလေးလမ်းကဖြတ်လာတော့အဲ့ဒီတင်ကုတ်တုံနားမှာကောင်းလင်းတရားငရုတ်ထိုင်နေတာကိုတွေ့ခဲ့တယ်ကွာအဲ့လိုအစချီကဆရာမင်းထင်ကသူနာမီကမင်းထင်လို့ခေါ်ပြီးသူကြုံခဲ့ရတာတွေကိုပြန်ပြောပြခဲ့ပါတယ်မနေ့ကညကသူဒီရွာကိုဖျက်လာတော့ကောင်းလေးကိုတွေ့တော့မလုပ်နေပါလေဆိုပြီးအနိကတ်တွားကြည့်ခဲ့တယ်ဗျဒါပေမဲ့ဆရာမင်းထင်အနာတော်မရောက်သေးကောင်းလေးကတစ်ပင်ငုတ်တို့ကိုခေါင်းနဲ့စောင့်နေခဲ့ပါတယ်ဒါကြောင့်ပုံမှန်မဟုတ်တာကိုဆရာမင်းထင်သတိထားမိသွားခဲ့တယ်ဗျဒီအတွက်အရာရောင်မင်းနဲ့ညမျက်စိကိုတုံးပြီးကြည့်လိုက်တော့အသားမဲမဲသပင်ခက်ရှိရှိမိမတယောက်ကကောင်းလေးကိုနောက်ကချုပ်ကန်ပြီးခေါင်းနဲ့သပင်ကိုအတင်းဆောင်ခိုင်းနေတာကိုတွေ့လိုက်ရပါတယ်ကောင်းလေးခမခေါင်းအနဲ့သူတွေစီးကြနေပြီမဲအသက်မဲ့နေတဲ့သူတယောက်လိုသပင်ကိုခေါင်းနဲ့စောင့်နေစေပါပဲဒီမှာမျိုးသမီးကောင်းလေးကိုလွှတ်ပေးလိုက်ပါအဲ့အတန်းကြောင့်အဆူပါမိမကဆရာမင်းထင်ဘက်ကိုလှည့်လာခဲ့ပါတယ်။ဒီအချိန်မှာအဲ့ဒီမိမရဲ့ရုံရှာဆက်စုပ်ဖွဲ့ပုံစံကိုဆရာမင်းထင်မြင်လိုက်ရတယ်ဗျ။မျက်နှာကစုပ်ပြတ်တက်နေပြီးမျက်လုံးကမျက်စံမရှိသလိုစပင်တွေကလည်းဖွာလန်ကျဲနေခဲ့ပါတယ်။ညဘာသာရှုပ်တာလဲ။ကိုယ်ပါဆက်ရှိတော့ဒီကောင်လေးနဲ့ကစင်ရှင်ဆက်ရှိတယ်။မဟုတ်သေးဘူးလေအမကြီးရဲ့ဒီကောင်လေးကခမည်းကိုဘာလုပ်ထားလို့တော့အခုတို့တွေမများစမ်းပါနဲ့ဗျာ။နေမသိလို့လေ။ဒီကောင်လေးကညမစစ်ရဲ့တားဟဲ့။သူ့မိကငါနဲ့ကြိုက်ပြီးမှငါ့အောင်ထားပြီးတခြားမိမကိုယူသွားတာ။ငါသူ့ကိုဒီနေရာကနေအမြဲစောင့်နေကြရတာနင်းသိလား။
ทำไมงาตาตีตัวเลยเอ๋กามาพี่ยังไม่ลาวดีไปมางานนี้นี่นะน่าสงสารเนี่ยสิอะคุณที่มันเจอมาไหนเดียวอะคุณที่กางเลี้ยงตับอีงานดูซาเล่แกไหมเออลูกเราไม่ไปอะคุณตัวปูมีอาตัวมาบ่ดีลูกมันเล่าเดี๋ยวมาอุบยาต่อซะนี่ที่นี่อะไรถัดบ่เปียวเปียวซูซูเน่เสี่ยเหม่งเทิงกูอติเยมาก็เล่นแหล่ไล่ใหญ่ขึ้นไปเตียมาอาตึนตัวไปเม้ไล่ไม่ช้าတော့เป้ชุยทูกูเลเวล2ป่าตัวเด็ดเสียแม่ทีฮะดีโลน่าจีเอาลูกยาดาริโกมาลูกชิมิเม่ดูริโอแทบิโรอันนี้พี่มาสุดาจังจงอุดูโกวาการามันบีเล็บปีนัยเอร่าบาเบียจู่เลยลูกดมลูกชิมเอามาพี่ตาลูกเขยยาดามาห้องแม่เสียเอ๋เจ้าหญิงก็เงี้ยเงี้ยก็ยังมวยละไม่คลีริโซเทเลตัวเองก็ไอเดียมาก็ประตูเลสุราโรจู่เลยมาดิวเจ้าหนี้ก็เขาอยู่ท่าเรือไม่มาเนี่ยมาเชียงยิงตัวน่ะตัวก็ดีอยู่กูมาจ้าลาตาไปไหมยาเรกูชอบมาตัวลุตีเฮมาเนี่ยมาดูดันนี่มาไอ้ยังน้องเรก้าไอ้จู่กูตัวตีเฮชอบเดือดลุยาตาเรที่ส่งนั้นเปล่าละจ้าบุเรียบะถ้าสูเสียกูยังเล็บเท่าเดือดทั้งวันนะอาจารย์มุจโนลารู้ว่าพามมีอาเป็นแต่ไม่จานี่ยาเราจโนว่าไอ้ลูกแกมียาเนี่ยบัดทาริโอยาตาไม่ออกชินาบะงาดูกูจีอาเราอุลิสเดมาร์คุกุแข็งซามินี่งาดูเยลล่าอุลิโกไปจะมาไอ้หน้าเสียไม่ถึงอ่ะวันนั้นเล่าโอ้กันบีอายุขั้นจีนี่เก็บไว้ขณะจารอเมียนาก้าเปลี่ยนตั้งลำบีวันนั้นกูคุลุเปลี่ยนเกลียบงาดูการีลูปิญาริโกอัลเวอร์กูตั้มยองเนี่ยปาร์มีปาร์เฮกุยปีอร์เชนจาเองลูริโกจูบิวเมตุโรซินตุโรกองพิลานายเนงาดูอุลิเนี่ยไล่เข้มละฮะอาจารย์จีโน่จะเข้าไปเสียเองจโน่เสียเอาเสียนามาวิบิวเบนเนี่ยปัญญาเดินยืนเลือบย้อมลูกยาคุณลูเสียกูแรงขอร้องจโน่วันทำมีระได้แทะลงมาไปไม่มีบ้านเลยกูคุณดาวลูกยาบ้างมั้งล่ะมีบ้านเลยต้องบอกดูมาไล่เข้าบ้างหาดูเองจโน่จะเข้าจับบ้านเสียมีบ้านเลยไม่ใช่รบเอาจโน่เสียงาลูกเด็กเองอุลิวไปจู่จอมเปลี่ยนใจออกมาโอ้ยบ้างหาดูเองมีบ้านเลยไม่ใช่เลยป้ามาอามึงเองเนี่ยอุลิโกมีบาลุตบอตาพี่รออุลิไอ้มาเลยตะเป็นเนี่ยเอาชีเรกวยเมียนี่กูเนี่ยเอาย่าราบอกว่าโอเคเจสุดีมาเลเซียไอ้เรื่องวันน่ะฮะตุ๊กเล่าเชื่ออุลิโกอจูจอมพยาบาลเซียเมนเทเน่ไล่ตัวเก็บไปขมยาพยาบาลเดจ้าลูกละกูลูไอ้เอาหลังเสียขมยารู้อยู่ว่ากูมาบาลูโลจีเนียร์เลยจู่เลยเดชารมัดที่หูเบียชัวร์นี่เบียงบียารมันสุราเบตีเลยจู่รู้ดีจี้อากูรู้เสียเอาเป็นลูกตาแต่เดชเซนเซียไม่ได้ไอ้มาไม่ชิพินเลยป้ามาไม่พี่บอกว่าเสียยังอารู้กูเป็นปีท้าปีด้าดีลูเอาหลังเสียแล้วก็เสียอีกูเลยลูกเสียมลูบ่าวมาอย่างชิมิเม่กูไม่ได้เดียวแค่ชินเดียสุดเลยเมนูยากาตีนันเนอจูตู้เชติขยิสันนี่เก็บไปตู้ดูเดียมาตีนันเบียวเลยออลันเซียกาเปลือกพิลูยอดยาลงกูลูจินียาเลสุรากูเซนซานนี่เก็บได้เปล่าตาจีเที่ยงกูนั่งมีอากูไม่ไหนเนี่ยเสียไม่เที่ยงไม่ชิลูที่กูไล่ละนะเสียอีอาจะเป็นยาวที่อาจจะยาวเปล่าจนเราอยู่กันกี่สาวกูไม่ไหนงาตาวันยูพิชิบีบามเองเนี่ยโอ้มองยังอ่ะตัวเงยตีเราเสียไม่ได้ยังตัวเป้สุดอ่ะอุลิอพยพยุ่งจีบอะไรกูต
แต่แม่ดีเอาเลี้ยงเสียก็เลยร้องไม่เลี้ยงกูมาเลี้ยงสามวันสิบยาเจ้าอย่างกูยิ่งไหมแต่แม่ดีกูสาวกูจะจีนอ่อนน่าเลี้ยงจบยาเป็นมาสิบยิ่งไหมแต่มาดีเอาเลี้ยงเสียกูบลูกันด้วยยามเลี้ยงตีมาไอ้บังอาดูยังอุลีจบยาบ้างไหมมันนี่ก็อยู่กูเอาเลี้ยงเสียกูที่อันดูเดียวยาวเลยกูบาลูเอาเลี้ยงเสียกูเบี้ยวเลยสุดตู้ปงสังกานักขังมวยกากะสเปนชิชินเน่สาวด้วยอินิกาเล่เน้นหามารงทูร่าดีเลยปีโรตู้เบี้ยวเรศการเรื่องเมื่อตู้ก้าเอาเลี้ยงเสียสุดาอุลีติได้ยาระเมทีมาดจีเจ้าลอยเมียเปียวเมเจ้าดีวาโอลอจินเน่เจ้าเสียดีวามาลูเสียเรศิโลเมียรูตัวลงดีวาอันนี้ทั่วตัวเมบักขาลาบิญญาเอญญาเซนายเมียวขิงเมียรูกงดีวาทั่วตัวจะดาวเวจูเปียวจินเน่บ้าเปียเจ้าดูกะปารุธตัวยามาเลยดียามาเจ้าดูยาดาริบโบเบบิบิงเรกันนี่ลากเองนะเจ้าดูกะขมยาเบียวไรเพ่ไปยามาละขมยาดียากันนี่กาวเนี่ยมันยังยินเอาอุทเนี่ยจีขมยาปูสการิพิอมรีเนี่ยบีอาเจ้าสการ์ตายลาบิญญาเซนายมตางินที่เจ้าเชนี่เป้เมเจ้าจังตีเย็นลุล่ะจ้าเรลีโอขมยาตาลีล่ะเบบี้สุดๆเนี่ยเอาเลี้ยงเสียก็แต่จีอาตาลีกูแต่เช่าสูเชียจีเลยดีแต่สักการณ์นี้ตะกุกูช่วยนี่เก็บไปแค่นั้นจีมาเป็นขลิกาให้ผิวเลี้ยงดูชีรีเลี้ยดูคุยกับลากามีจีบอทุ่นทุ่นดูนี่เก็บเลยปีรอปูเรปูเรสูบีแต่สักการณ์นี้แต่ละจ้าโอเห็นนี่เก็บไปฮ่าตัววันนี้จุยอดาลีเนี่ยไทม์มินมีสองกับปีบ้างไหมอ๋อมาไทม์มินเนี่ยกองทัพตัวบุกย่อเลยลาวิญญาจู่ยอดาลูกมีอารมณ์ชินีดีเนาะดูเรียอเอเนียกองมีดังได้ตัวเองไหมแล้วลูกย่อวิปยันตัวอะไรเป็นงาดูดิยอดาลีกูไทม์มินจีจารอเลยกองลงกามวยกระเดกาที่มานี่ลากเกล้าสุดอ่ะไปทัพตัวจริงจ้ามารงกุ้ยไทม์มินตุลูกขมยาจ้าเล่จ้าเล่จารากุ้ยแล้วนายไปอุลิกาเสียเมียนเดงจังกูจ้าบูทารอแต่นั่งกูเป็นใครนายาราไปอุรุเยยัวกูกุญญ์นายกุญญ์บ้างกูเสียชาวบ้านจียัวตอนนี้กูเบม่าทัดตัวจะมาลูลูพี่อะไรบ้าไอ้เอาหลังเสียกูจู่สู้มาเบม่บ้ามาเสมาบุเนลาบินยาจะยิงจู่จัวพิงก์ก็สู้เบม่ทีโลเน่ลาบินยาเย่ยากูนายเฉิงกูชาวลาเกไปกูไม่ไหนก็ย้อนเวลาเดินไปถึงอากาศนี่พิจารณาเรื่องพิชิมบุษเอาเองแล้วชาวนี่เกิดเปล่าดาวจ้ารอไอ้ยี่นี่ก็จะจีบอะไรปุ๊บจะเนี่ยดูเรื่องดีเอาย้อนเวลากูเช่าลาเก็บไปไอ้หน้ากูไม่ไหนยันในดาวตัวเราเอาแล้วเสียก็ใช้มีตัวบีมีลูกงานนี่นี่เอาเรื่องทั่วลากากูไม่ไหนสิกูแล้วเปลี่ยนไปก่อนแต่แม่กูไม่ไหนก็เช่าเช่นเมื่อเจ้าตัวเกิดไอ้ตัวไอ้เรื่องนั้นก็จะเป็นที่ตัวเราจะมีท่าลองตัวเกิดเปล่าแต่ขณะจิมาเวมูริกาโอเฟียสิริกาเดลาบีนายอุกามีเบียบยาตาชินุเกปาเอเจนกูไม่ไหนก็เนนาชิเชชินจิเจ้าลากีตาจองออลันเซียรองจองแอตตัวเกเรียตาจองทีลูกาเคเรดูมโหลาบุสุบีน่าสุดไลค่าชวาเรียลูริโกเซนายมัทโอเคเนโตบุอัตัวตุเบลายโยเบลูจิโกเซนคนไลติปีรอออลันเซียกาเบลูจิโกอกองปูจิอองเนเอียปูชิอองอสวันดีพีปีนเกปา
ပြီးတော့တဖြည်းဖြည်းချင်းသိလိုက်ပြီးဝကြီးတော်လေးတစ်ခုဖမ်းဆီးလိုက်ခါအဲ့ဒီအထက်မှာအောက်လန်းဆရာကိုဖမ်းချုပ်ထားလိုက်တော့အိုင်နော်အားလုံးကိုရှင်းလိုက်နိုင်ပြီဖြစ်တာကြောင့်မိုးတိမ်တွေပြန်ကင်းစင်သွားပြီးလာရောက်လဲပြန်ပေါ်လာတဲ့အတွက်ကိုမင်းနိုင်ရွာထဲကိုပြန်ဝင်လာခဲ့တော့တယ်ဗျကဲတကြီးကျုပ်တကြီးတို့ကိစ္စကိုရှင်းပြီးပြီနော်ဘာမှမစိုးရင်ကြတော့နဲ့အဲ့ဒီအောက်လန်းဆရာကိုကျုပ်ဖမ်းချုပ်ထားပြီကျေးဇူးပါပဲငါတို့ရဲ့ဘယ်လိုကျေးဇူးတရားမှန်းကိုမသိတော့ပါဘူးမဟုတ်ရင်ဦးလေးတို့တရားလို့တော်တော်ဒုက္ခရောက်ကုန်မှာကွယ်ရပါရဲ့တကြီးရဲ့ကျုပ်တို့ဆရာကြီးကကျုပ်တို့ကိုလူတွေကိုကူညီဖို့အမြဲမှာထားတာကျေးဇူးတင်ခြင်းဆရာကြီးကိုပဲတင်ကဲဒါဆိုရင်ကျွန်တော်ပြန်လိုက်အောင်မယ်ဗျာဆရာကြီးကမနေ့ပြန်ပြန်ရောက်လာတော့မှာတခြားကြောင်တော့မဟုတ်ပါဘူးဆရာကြီးကပြန်လာရင်တခုခုထူးခြားလိုက်မယ်ပြောလို့ကျွန်တော်ပြန်ခြင်းနေတာဟာညောင်ရင်းကြီးပြန်မလာကွယ်အေးပါကွယ်ငါတို့တို့ဆရာသဘဲတွေကအရင်ချကြတယ်ဆိုတော့ကိုဦးလေးကကြည့်ုံနဲ့ခန်းစားမိပါလေဒါဆိုလန်ခိမှာဂူးဆိုင်သွားအောင်တော့ငါတို့ဒါဆိုကျွန်တော်သွားပြီနော်ဒီလိုနဲ့မင်းနိုင်တယောက်ဆရာကြီးမနေ့ပြန်ပြန်လာမှာကိုကြိုးသိနေတာနဲ့ညာရင်းချင်းပဲပြန်လာခဲ့ပါတယ်မနေ့ပိုင်းနေထွက်ချိန်လောက်မှာပဲကိုမင်းနိုင်သူ့ဆရာသဘဲတွေနေနေရာကိုရောက်လာခဲ့တယ်ဗျနံနေပိုင်းမှာအိန္ဒိယရှိတယ်လို့ထင်ရတဲ့တောင်ဆောင်ကကုန်းမြင့်လေးကိုဝနာဆရာမထင်တဲ့အတူရောက်လာခဲ့တယ်ဗျ။တပည့်နေတဲ့အုံဆိုင်တွေကအေးချမ်းချမ်းနေတဲ့သူတွေအဖို့အင်မတန်တိတ်တော်တဲ့နေရာလေးပဲဖြစ်ပါတယ်။အဲအချင်းတပည့်တပည့်အောက်မှာတိုင်းကျနေတဲ့အကိုအရွယ်လူနှစ်ယောက်ကိုဝနာတွေ့လိုက်ရတယ်ဗျ။ကဲငါတူရေဟိုနှစ်ယောက်ကမင်းနဲ့အတူပညာသင်ကြမယ့်ညီကိုတွေပဲဘာဆိုင်နဲ့မင်းနိုင်နဲ့မင်းပြစီတွေတိတ်နေအောင်ဦးလေးကဟိုဘက်အိမ်မှာနေတယ်မင်းကဘာဆိုင်လို့နဲ့ဟိုဘက်ကအိမ်မှာနေရမှာဟုတ်ကဲ့ဆရာခဏနဲ့ကျွန်တော်ပြစီတွေတိတ်လိုက်ပါမယ်အေးဒါဆိုဦးလေးနားလိုက်အောင်မယ အိုင်နာဝနာတရားသူနဲ့အတူပညာသင်ရမယ့်အကိုတွေကိုပိတိဖြစ်စွာနဲ့ငေးကြည့်နေခဲ့ပါတယ်ဝနာငေးကြည့်နေတော့မှာပဲဘာဆိုင်နဲ့မင်းနိုင်တို့ကသူတို့လေ့ကျင့်နေတာကိုရက်လိုက်ကြပါတယ်ဟေးဘာကြီးလာလေကွာလာလာကိုပြစ်မထိုင်အောင်ဟုတ်ကဲ့အကိုဆရာကြီးတခုခုထူကြမယ်လို့ပြောတာကငါညီကိုဆိုလိုတာထင်တယ်တို့ဆရာခေါ်လာပြီးဆိုတဲ့ကတော်ရုံလူတော့မဖြစ်တန်ရဘူးဟုတ်တယ်ကွာဆရာကြီးကတော်ရုံလူကိုဒီနေရာစီခေါ်မလာတတ်ဘူးငါညီရဲ့ဒါနဲ့ငါညီနာမည်ဘယ်လိုခေါ်လဲ။ဆရာကြီးနဲ့ဘယ်လိုများစုံခဲ့တာလဲကွ။ကျွန်တော်နာမည်ကဝနာပါဗျ။ဆရာကြီးရွာတရွာအပြင်ကျွန်တော်ရွာလူတယောက်ကိုကူညီတော့ကျွန်တော်နဲ့စုံခဲ့တာပါ။ကျွန်တော်လက်ကိုကိုင်းကြည့်ပြီးတာနဲ့သူနဲ့လိုက်ခဲ့မလားတန်းပြတာပဲအကိုရ။ကျွန်တော်ကလည်းအထက်လမ်းပညာတို့ဖြစ်ရဆန်းတို့အရန်စုံဝင်စားတော့ဆရာကြီးနဲ့တွေ့ကြတဲ့ကအရန်လေးစားပြီးတပည့်ဖြစ်လက်ခံပေးဖို့ပြောချင်နေတာ။ဆရာကြီးကခေါ်တော့ကျွန်တော်လည်းအတိုင်းမသိပါဗျာ။အဲ့ဒါနဲ့ဒီကိုရောက်လာခဲ့တာပဲ။မင်းတကယ်ကံထူးတဲ့ကောင်ပဲကွ။ငါတို့ဆိုဆရာကြီးတပည့်အဖြစ်လက်ခံဖို့၃နှစ်လောက်ကြိုးစားခဲ့ရတာ။နောက်ဆုံးမှလက်ခံလိုက်တာငါညီရဲ့။လက်မခံတာကလည်းငါတို့ကအရင်ကအရန်ဆိုးတဲ့ကောင်တွေကိုထားပါကွာ။ကိုတို့အကြောင်းနောက်မှပြောပြတာပေါ့။မင်းနားလဲအောင်လေငါညီ။ခီးကဝေးတော့ပင်မန်းနေရောပေါ့။ဟုတ်ကဲ့အကို။တိတ်တော့မပင်မန်းပါဘူးဗျာ။ကျွန်တော်ကလက်ကိုင်းနေလုံနေတာဆိုတော့ဒီလောက်ကတော့ခံနိုင်ပါတယ်။ဒီပါကွာဒါဆိုရင်မင်းရေမိုးချိုးလိုက်ပါဦးအကိုတို့တောင်ပရန်ကရတဲ့ဗရက်စာချက်ထားတယ်ပြီးရင်ထမင်းစားကြတာပေါ့အဲညမှာဝနာတို့တွေထမင်းစားပြီးတဲ့နောက်အိယာဝင်ခဲ့ကြပါတယ်
วันนั้นฮะตูลีลาติจ้ากุญยารมีปัญญาเยดวิกาบลูเรียมยาเลสุบีนับผู้บ่และเดินเส้นใจเนขณะนี้มาไอเบียวตัวเกตัวเดียบมันได้ยาวด้วยภาษาหนูตรงอย่างเสียไม่เทียนสียาก็เปลี่ยนชีมาลูสู้เกจ้าไปเลยเอ๋ภาษาเนี่ยไม่หน่อยที่การตูลีกับตูลีสุดาโรไม่รู้สึกกับเบียวใจติจ้าอยู่บ่กวยงาที่ตูลีเอ็งนักกูแม่ซาจิโร่ตัวงาเจนทูจงทำยังเต็มปกติเอาพี่แม่ลูกเข้ามาไม่เรียกว่าเอลูพี่ปู่กันเลยไม่รู้ว่าวันมีกุญย์พี่มาพี่มาจามากุญย์กูรู้ตัวท้าบ่กว่าโอเคว่าใช่วันนั้นก็ลุยมูลิติเอาสุราจันโรมีอยู่ในที่ไหนบ้างเลยจันโรนี่กูรู้สักสามปีแล้วจันโรตัดจวนท่าตมยาเดินจ้าไปเลยบ้างไหมพี่เอ๋ที่จะกินเดินจ้าบอกว่าโอ้ตอนนี้ป้าสายมีนี่อะไรก็ตัวทั้งกูยังสีเรามาเต้นเนาะงาจำสีดาเรามาจ้าจิ้มมีนู้ตีนบุมยาให้จันดีเลยกูสักกูนายองเท่งกว่าโอเคสิอาจีจันโรตอนนี้จะเที่ยวท่าบ้างเลยเออเออพี่เราง่าดูวันนั้นเลยที่มันเนี่ยซาซาจ่ายอธิษฐานนั่นนี่เนาะลูรังก็รู้เลยไม่ใช่เนี่ยอุลีโร่ลูกกาลูเรโกคุณีเร่มุมยัดเล่าสูบิเมอุลีโร่มาปัญญาแต่เนี่ยตุเรย์มาก้าวจันจันจาเรตุเรย์ตุโร่ลูกกูวันนั้นฉันลูอุลีโร่กูอธิษฐานจันจาเรตุเรย์มีอะไรสิเรกวยซาซาจ่ายตรีโร่ท้าบอกว่าโอเคบาสิอาโอเคบาสิอาอีย่าบาร์เรกว่าเมื่อเสียงพิธีลูกคนไหนมาเลยพี่เราเมนูอารมณ์ยี่กุยลูนี่เมื่อกูรีเต็มเวลาหูเลยตีจ่าไล่เลี้ยงท่าโอเคบาสิอาฉันเอาของส่งจูซาเดินอยู่บ้านไหมเอ๋เก๋ไม่ไหนวันนั้นกูสิ้นเหี้ยววันเลยทั้งลิมันนี่เต็มเวลาไปองกว่าโอเคเสียลาอันนี้กูนอนไล่เก๋ไอ้หนาวไม่ไหนก็วันนั้นกูตื่นไปเอาสีข้อตัวไปเต็มเลยคุยทางข้างก็วันนี้ทั่วเลยมาฟูอัดวัวเต็มไปนี่แกบ่ายสยามเมืองก็รู้ไม่ไหนน้องตัวยากูจีบีตัวมึงจีเน่ปีติพี่นี่แกบ่ายยานีแบบลีน่าอีหลามาป้าสังก้ายานีจะเห็นว่าชาบูอุดวะลูอัดเด็บสีดุยเป็นเส้นนิกเกอร์บาร์เลยกูป้าสังไปดูว่ามันรู้เลยบ้างฉันเอามาไล่เขมันเลยลูรีชาบูอุดวะตั้งกูกูยังตัวกูเป็นเห็นอยู่เช่นมันรู้งานยี่พี่รอเสียมีเลเลนเนี่ยชาวเมย์ไม่ไล่เช่นเลยไล่เขบัวกว่าตอนนี้ที่นี่อันนี้ก็รอเต็มมือว่ากูอารมณ์เนี่ยภาษาเนี่ยวันนารู้ตองกูกูยัวคู่กูตัวตัวเร็ววินลาเกจับไปวินลาลูตอนนี้เราจะมาอายุนุรีวิสานี่เลยตองกูกูเป็นกูตัวตุ้ยเกจายาดีเปล่าอายุเด็กคู่บีเดน่าภาษาเงาวันนากูตุ้ยเสียมีตัวชาตุยาอุมามูทีเป็นเอามาขณะสาวนิบุพยกบีทัดตัวเกจไปอารมณ์เนี่ยวันนั้นสาวนี่ยินขณะอาจารย์มามองกูกูมีนัดท่านเนี่ยป้าสายเปลี่ยนชอบลาเกเรเปล่าพารู้เลยกูซีมีชามียาวล่ะเอ้ยพอดีเหรอยี่ที่น่าชามียาวพี่นี่ด่าตัวเรื่องเนเน่เท่าไหร่มายามีล่ะตัวเจียววันนั้นบ้ามาสามมือดอเวชี้อัดทว่าตัวเร่ป้าสายอันน้องมาไล่ตัวเกบาร์เลยแต่พี่วินเนี่ยชาวลายตัวก็วิ่งวิ่งเนี่ยปูนนั่นละดากูวันน่ายิ่งสามีลาเกิดเปล่าภาษาอังกฤษวันน่าอุดรเล่มจีเวชิกูตาอุดีตัวนี้เก็บไปตัวเราจะเอาชาวลาเกิดมาเล่นมาแก่มาจากกุยตะคูชินิรากูวันน่าเล่นมีลายอะไรเปล่าภาษาอังกฤษมาเล่ามาเชื่อไปอะไรกูสิตาเรกูอุดีตัวนี้เก็บไปกูภาษาอากูจะพาลูกมาลูเลี้ยบฉันรู้ล้านเลยนะมองน้องมองน้องไหมเนาะเปลี่ยนได้ไม่ลูที่ไหนบ้างล้านตาล้านเสียมากกว่าเสียมีการที่กูเรียนมาสิละวันนั้นเนี่ยตอนนี้เอาเวลาราจังกูเรียนมาไล่เพื่อกูว่ามาอยากเห็นไล่ไปภาษาอังกฤษเราหน้ากูเล่นมาจีเบ้เว้นตัวเกเรบ้าง
กูเรียมาก้าเอาล้านเสียดีอ่ะตุบิญญาจัดวิกูซาเตตูปูก้าอ๋อเดจินนี่เก็บไปအခုနာကဝနာပါဆိုင်လို့ထင်နေတဲ့သူကအခုဆိုရင်တော့ရုံရင်ကြမ်းတမ်းနဲ့မိမအသွင်အပြင်ကိုပြောင်းလဲတော့ပါပြီ။သူမကတမန်းမွေဖြစ်ပြီးသူလိုချင်တဲ့ပုံစံကိုတခဏချင်းပြောင်းလဲနိုင်တဲ့အစွမ်းနေရှိပါတယ်။ဆရာကြီးအပြင်မှာကျမကောင်းလေးတယောက်ခေါ်လာတယ်။ဆရာကြီးရှာခိုင်းလိုက်တဲ့လူမျိုးနဲ့ခန္ဓာကိုယ်အနှံ့ချင်းအတော်တူတယ်လို့ပြောလို့ရတယ်။အေးဟုတ်ပြီ။သွားအထဲကိုခေါ်လာခဲ့။တမန်မွေကဝနောက်ခေါ်ဖို့ပြန်ထွက်လာချိန်မှာအသက်အတော်ငယ်တဲ့အရွယ်အသွင်းကိုပြောင်းခဲ့လိုက်ပါတယ်။မောင်လေးလာလေအထဲမှာကိုပါဆိုင်စောင့်နေရဲ့။သူတယောက်တည်းတည်လို့မနိုင်လို့ရဲ့။ဝနဟာမြင်လိုက်ရတဲ့မိကလေးအလားကြောင့်အံ့ဩသွားပေမဲ့တန်တရားစိတ်လည်းဝင်သွားခဲ့ပါတယ်။ခန္ဓာကိုယ်ကအဝတ်အစားတွေကတမန်လူတွေဝတ်တဲ့အဝတ်အစားမျိုးမဟုတ်ပဲဒဏ္ဍာရီဆန်းဆန်းအဝတ်အစားကိုဝတ်ဆင်ထားခဲ့တယ်ဗျ။ပြီးတော့ဒီလိုတော်ကြီးမြန်မဲထဲမှာအခုလိုမင်းကလေးတရားဂူကြီးထဲမှာဘာများလုံနေတာလဲပေါ့အဲတော့ဘာမှတိတ်တွေးမနေတော့ပဲကိုပါဆိုင်တကယ်ခေါ်နေတာဘာလို့တွေးပြီးကူထဲကိုလိုက်သွားဖို့ပြင်းခဲ့လိုက်ပါတယ်ဒါမဲ့ဝနာတရားဂူကရောက်ချိန်မှာသူ့ကိုအထက်မဝင်နိုင်မှုတကူကူကကားထားတယ်လို့ခံစားနေရတဲ့အတွက်သူ့ဆရာမင်းထင်ပြောတဲ့စကားကိုအမှတ်ရသွားခဲ့ပါတယ်ဘယ်အကြောင်းကမှလွယ်လွယ်မရှိုံနဲ့ပတိနေနေပါကျုပ်ထေးတိုင်းလိုက်လို့မရဘူးဗျကိုပါဆိုင်ကိုလာခုခိုင်းလိုက်ပါပြီးတော့ခမရရောဒီကူထဲမှာမပါလို့နေရလဲဟာနေမေးချင်တော့နောက်မှမေးအခုငါနောက်ကလိုက်ခဲ့တမန်မွေကဝနကိုမျိုးလုံးချင်းတက်တဲ့စိုက်ကြီးကညှို့ငင်လိုက်ပါတယ်ပြီးတော့သူ့အနောက်လိုက်ခဲ့ဖို့ထပ်ပြောခဲ့တယ်ဗျဒါပေမဲ့ကိုကရောက်ရင်ကိုပဲဝနအထက်ဝင်လို့မရခဲ့ပြန်တော့အဲအချင်းစေးမရှာနေတဲ့ဘာဆိုင်ကပျောက်သွားတဲ့ဝနကိုလိုက်ရှာရင်ကြောက်ကိုစီကိုအပြေးရောက်လာခဲ့ပါတယ်ပြီးတော့သတိမေ့မျောပြီးတောင်းတောင်းရန်နေတဲ့ဝနကိုသူတို့စကန်းစီပြန်ဖို့အနာသွားခေါ်ခဲ့တယ်ဗျပင်အောင်လန်းစရာနဲ့တမန်မွေကဂူရဲကနေအပြင်ကိုထွက်လာခဲ့ပါတယ်ဒီကောင်လေးကဘယ်ကောင်လေးလဲဟဲ့ကောင်မငါနဲ့ရှာပြီးညှို့ဝိုင်းတာကမင်းနိုင်ဆိုတဲ့ကောင်လေးအခုဟာဘာရီလဲကျမတို့စကန်းနာကတ်သွားတော့ဆရာကြီးပြောတဲ့ကိုသေးရနဲ့လူကအဲ့ကလူတွေမှာအကောင်ရှိနေရဲ့တို့နှစ်ယောက်ထွက်လာလို့လိုက်ကြည့်လိုက်တော့တော်ထဲမှာကျန်နေတဲ့ဟိုကောင်လေးထင်လို့ခေါ်လာခဲ့တာပါငါလိုချင်တာမင်းနိုင်ဆိုတဲ့ကောင်ဟာကောင်မရဲ့သူ့အတေးရရှင်ရရလိုချင်တာဖျောက်နေမင်းတို့ကဘသူတွေလဲခမည်းပြောတဲ့မင်းနိုင်ဆိုတဲ့လူကကျုပ်တို့အကိုပဲခမည်းကဘလောက်တော်ဘလောက်တက်နေလို့သူ့ကိုလိုချင်နေရတာလဲခမည်းကတော့နေမဝင်ခင်မိုးချုပ်ချင်းနေပြီထင်တယ်တော်တော်ဆောင်းကြွနေတဲ့ကောင်ပဲသေပြီတော့မှเสียผิดตัวเยเมนแกจองตะมั้นมวยก็วุจีอภิจองตัวไปวนสีกูปี้ตัวไปไปအထမသမန်းမွေကလည်းဝနကိုပြင်းလို့နဲ့အစိမ်းနဲ့ပေါက်လိုက်ပြီးရစ်ဘက်ခါခန္ဓာကိုယ်ကိုညှစ်နေခဲ့ပါတယ်ဒီအချိန်ဘာဆိုင်ကဝေကြီးရဲ့ကောင်းကိုလက်ဝတ်ဆောင်နဲ့ပြေးရိုက်ပြီးအမိကနေကိုင်းပေါက်လိုက်ပါတယ်ဝေကြီးအထင်အားသွားတာကြောင့်ဝနဟာလည်းဝေကြီးရဲ့ရစ်ဘက်ထ aya ကနေလွတ်သွားခဲ့တယ်
ောင်လန်းဆရာရဲ့မော်ဘီညာအစွမ်းထက်တာကိုမဆိုင်ရိတ်စားမိတာကြောင့်သူမနိုင်လောက်ဘူးထင်ပြီးဝနောက်ပြေးထန်ကကြောက်ကူနာကနေထွက်ပြေးလာခဲ့ပါတယ်မင်းတို့ကောင်မင်းနိုင်ကိုငါစီလာခဲ့ဖို့ပြောလိုက်ဘာချန်းစောင့်နေရဲ့လို့သူ့ကိုပြန်ပြောဖို့မင်းတို့ဒီတစ်ခါတော့လွတ်ပေးလိုက်စကန်းစီပြန်ရောက်တော့ဘာဆိုင်ကမင်းနိုင်နဲ့ဆရာမင်းထင်ကိုအကျိုးအကြောင်းပြောပြလိုက်ပါတယ်။ဝနာကတော့မလုံမချက်သတိမေးမျိုးနေခဲ့တယ်ဗျ။မင်းပြောတဲ့ပုံစံအရဆိုရင်တော့အဲ့ဒီအောက်လန်းဆရာကခိုးနေကရွာတရွာကိုငါသွားကူညီတော့ကကြုံခဲ့တဲ့အောက်လန်းဆရာထင်တယ်။အဲ့ဒီရွာကိုမရလို့ငါ့ကိုအသေးတက်ချင်နေတာဖြစ်မှာ။ဟုတ်လောက်မယ်ကို။သူ့နာမည်ကဘာချန်းနဲ့ကျန်းတော်မှကျွန်တော်တော်အာရီကျွတ်ထမတဲ့ပဲအေးမင်းတို့တွေအသည့်တည်းနဲ့နေကြပါကွာရန်ကုန်ရန်ကြီးမတုံ့ပြန်ကြနဲ့ရှောင်းနေသမျှရှောင်းမင်းနိုင်မင်းကဘာဆိုင်ကိုစင်းမြစ်လေးပါလေးလိမ့်ပေးလိုက်ပါဦးဟုတ်ကဲ့ဆရာကြီးအဲ့နောက်မင်းနိုင်ကဘာဆိုင်ကိုတော်ရရရထားတဲ့စင်းမြစ်တွေတွေးပြီးတော့လိမ့်ပေးနေခဲ့ပါတယ်ဆရာမင်းထင်ကလည်းဝနကိုတပိတပိအောက်မှာပလလန်အနေထားနဲ့ထားပြီးတော့မွေးစိတ်ပြေးစီဖို့ဂါရာယူနေခဲ့တယ်ဗျ။ဆရာမင်းထင်ဟာဝနကိုမွေးစိတ်ပြေးသွားအောင်ဂါရမန္တန်အစွမ်းနဲ့ကုသပေးနေခဲ့ပါတယ်ပြီးတော့ဝနခန္ဓာကိုယ်ရဲ့တန်မာမှုနဲ့ခန္ဓာဆွမ်းအားကိုအသေးအချာသုံးသပ်နေခဲ့တယ်ဗျ။အဲနောက်တပည့်ဖြစ်သူမင်းနိုင်အားသူ့အခန်းထဲကကျွေးကွက်ထဲမှာထည့်ထားတဲ့ထူးခြားတဲ့အစွမ်းရှိတဲ့စိတ်မြစ်တစ်ခုကိုယူလာခိုင်းခဲ့ပြီးကြောက်ပြင်းမှာတွေးကြည့်ခဲ့ပါတယ်ပြီးတော့ဆရာမင်းထင်ဟာရလာတဲ့ဆေးကိုရေးနဲ့ရောနှောပြီးဝနကိုတိုက်ခဲလိုက်တယ်ဗျ။အဲ့ဒီဆေးကိုတိုက်လိုက်လို့ခဏအကြာမှာပဲဝနရဲ့ခန္ဓာကိုယ်ကပြန်ထန်းထန်းဖြစ်နေရကနေရွှေရောင်အလင်းတွေဖျားထွက်လာခဲ့ပါတယ်။ပြီးတော့ခန္ဓာကိုယ်ကမူလပုံစံအတိုင်းမဟုတ်တော့ပဲတန်မာထွားကျိုင်းနဲ့ယောက်ျားတယောက်အသွင်ကိုပြောင်းသွားခဲ့တယ်ဗျ။အိုင်နာဝနာကိုမင်းနိုင်အားအိမ်နဲ့ပြန်ခေါ်သွားစေပြီးအနားယူခိုင်းလိုက်ပါတယ်မနက်မိုးလင်းတော့ဝနာခွန်အားအပြည့်နဲ့အိယာမှနိုးလာခဲ့တယ်ဗျဟွသူအပြင်းထွက်လာတဲ့အချိန်မှာမင်းနိုင်နဲ့ဘာဆိုင်တို့ကတစ်တုံးကြီးတွေကိုထင်းဆိုင်ဖို့အတွက်ခုတ်ပိုင်းနေခဲ့ကြပါတယ်တော့ပြီလားကွာငါကြီးမင်းဘာမဖြစ်လို့တော်သေးတာပေါ့ကွာမင်းဒီလိုဖြစ်ရတာအခုပြောကမကင်ဘူးကွာအခုဘလို့နေသေးလဲဘာမဖြစ်တော့ဘူးအခုအနေကတော့ကျွန်တော်သေးပြီလို့တောင်တွေးထားတာဒါပေမဲ့အခုကျတော့ဘာမဖြစ်ခဲ့သလိုပဲအားတွေတောင်ပိုရှိလာသလိုခံစားနေရတာဗျအေးအဲ့ဒါတော့ဟုတ်တယ်ကွာငါကြီးဗလာတွေပိုထွက်လာသလိုပဲအကိုထတာပူချောသွားပြီထင်တယ်အဲ့တော့မဟုတ်ပါဘူးဗျာအကိုကမှခံကြောကြီးဗျာဒါပေမဲ့ကျွန်တော်ဒီလိုဘလို့ဖြစ်လို့ပြောင်းလဲသွားလဲစဉ်းစားမရဖြစ်နေတာဘာကြောင့်မှမဟုတ်ပါဘူးညကဆရာကြီးငါ့ညီကိုစေးတစ်ခွက်တက်လိုက်တာအဲ့ဒါကြောင့်အခုလိုပုံစံဖြစ်သွားတာဖြစ်ဖို့များတယ်အေးဟုတ်တယ်ကွာငါတို့ရငါတိုက်တဲ့စေးကြောင့်မင်းပြောင်းလဲသွားတာပဲဆရာမင်းထင်သူတို့အနောက်ကနေရောက်လာခဲ့ပါတယ်ဟုတ်တယ်ငါတို့ငါမင်းကမင်းညာကနှစ်တရာကြုံမှတစ်ခါပေါက်တဲ့ဆေးမြစ်ကိုတွေ့တိုက်တာပဲအဲ့ဒီဆေးမြစ်ကလွယ်လွယ်မရဘူးကွာပြီးတော့တိုင်းနဲ့တောက်လို့မရဘူးတမာဒီအားကောင်းတဲ့သူကိုကျင့်တရာကောင်းတဲ့သူတောက်ရင်ကောင်းကျိုးအစွမ်းသိတ္တိရှိပေမဲ့
สิ่งที่ยงยันเนี่ยตัวต้องมีเนาะยงมาจันนันเนี่ยมันก้าวสู่วาระของพิจารณาสิ่งไหนกว่าอะคุณฮันตูมามันมีอะไรสันติดีเก่งเอาหนีไปที่เราเอริสวรรค์เนี่ยก็กำลังนิยามต้องมามันรู้อะไรมันต้องมาเลยมันรู้สวรรค์เนี่ยสุรากรงั้นตูสัญญาปัญญาเนี่ยกูเต็งเนี่ยตีลาบาลีไปเก๋ตาสุนิบาสัยมีนิวันน่ากูมีมาละเวสัตย์เป็นไปดีกว่าโอเคสิอาจีก้าวต่อเต็มไปเลยป่ะไหมงั้นตูวันน่ะมีมาละเวกูทูโจซาเต็งอยู่กว่าภาษาเนี่ยไม่นานหรอกเลยสัตว์ตัวปูก้าวโจซาเลยจ้ะมายามาละเวสุรากะเป็นนายงานกามาตูโคลุไม่ยากเลยยามาเห็นเจมูสุเลยมันมากกว่าก้องก้องโจซาเต็งอยู่เลยจริงจ้ะกว่างั้นไม่รู้สักก้องอยู่จริงเลยโอเคสิอาจีไอ้น้าวันน่ะฮะมันกูเสียใจเต็มไปเลยเมื่อมาเล่าว่าตอนปีนี้กูอัดเดชาไล่แลนด์ที่อยู่เก็บไปเลยวันน่ะเสียไม่เต็มสีมาลูกีปีนี้ยัดวิกูเต็มจ้าละนะแต่พี่เป็นเนี่ยเล่นในสุดอาชีพกาลากูโจลน์ลากีบาร์บีสายาสายาปัญญาญาติกูปัญญาเดญีกูรีเนี่ยอดุดูเลจิตินอยู่กระดาเลยปัญญาซอลุนีบาผิดละเกริบยาตะเนมาสยามเมถินสีกูอัตอจีบายอูลีเตียวยောက်ลาเกไปลาบาอูลีไทมาบากเกซาเมียชีโดเลยเปียโจนามิกาสู้เอามาเสียเอามาอยู่อ่ะอยู่อ่ะตะจีบาโจดูอยู่มาพยายามเลยฤทธิ์นี่โลเสียเอาลาอกุญญ์ตองน่ะบาเปียโอเคสู้ซ้ําหมองตะจีเอบลูพยายามเลยเนี่ยชื่อโลบาเนี่ยเปียดีโลบาเสียโจดูอยู่มานัวฤจ้วยฤเปียงนี่ล่ะตะละจ้อตัวบิดังแม้เล็ดตะตะโคพั้นลงไม่มีขึ้นนี่โลบาปิ๊ดตะโคอ่ะหลูหุ่ยละรองเตชาไม่ดีอูเสียไอ้အစာပိုင်းတော့ကျွရွာသားတွေစုပြီးတခုပန်းမှုစောင့်ကြပါသေးတယ်။ဒါပေမဲ့တညရွာသားတွေကင်းဆောင်ရင်းနဲ့ပိတ်တာတကောင်မင်းလိုက်ရလို့အဲ့ဒီနောက်ပိုင်းဘသူမှညာကင်းမဆောင်ရကြတော့တာဆရာရဲ့။အဲ့ဒီနောက်ပိုင်းညာတကောင်ကြောလာရင်ပိတ်တာအော်တန်လို့လို့သရောတကောင်အော်တန်လို့လို့အတန်ကိုကြားလာရတယ်ဗျ။နောက်ပိုင်းရှင်နေရလဲကြောက်ဖို့ကောင်းတဲ့အော်တန်ကိုကြားတော့အိမ်မိုးကနေအဲအော်တော့မစင်းရကြတော့ဘူးပေါ့။အဲ့ဒီလိုအော်တန်ကြားလို့မနဲ့ရောက်ပြီးဆိုရင်ရွာထဲမှာကျွဲတွေနွားတွေပျောက်ပြီးပဲ။โจเลจังไม่ย่าတော့လို့ဆရာရှာရင်းနဲ့အခုဆရာစီကိုရောက်လာခဲ့တာဆရာရဲ့တကြီးတို့ရောကပြဿနာကပေါ်ရသေးတော့မဟုတ်ဘူးပဲပိတ်တာဆိုတော့ကလူဘဝမှာမကောင်းတာလုပ်ခဲ့လို့တည်တဲ့အခါမှာပြုတ်ခဲ့တဲ့ဝတ်ကြွေးကိုဆက်ရတယ်ရိုးရိုးအပယ်လေးပုံသားပဲတကြီးပြီးတော့သူ့မှာနော်တကောင်လို့ကိုစားလို့ရတဲ့ပါးစပ်ပမာဏမရှိဘူးအပေါက်ကလေးတော့ပဲရှိတတ်ကြတာတခိုးခိုးတာပဲဖြစ်ဖို့များပါတယ်ဆိုတော့တခိုးတွေနဲ့အဲ့ဒီပိတ်တာကြောင့်မှာတခုတော့ရှိနိုင်မယ်ဗျာဟုတ်ပြီတကြီးကျုပ်တပည့်တယောက်ခေါ်ချင်းလိုက်ခဲ့ပါမယ်ဗျာအဲနောက်ဆရာမင်းတင်ဟာသူ့တပည့်ဝနောက်ခေါ်ပြီးတကြီးဦးစောအောင်တို့ရွာကိုချက်ချင်းထွက်လာခဲ့ပါတယ်ညနေပိုင်းရွာနောက်ကတ်လာတာနဲ့ဆရာမင်းတင်အဲ့ဒီရွာကိုအသေးစားအခဲခတ်လိုက်တော့ရွာအခြားရွာတွေနဲ့မတူပဲအုံမိုင်းနေတာကိုရိတ်စားမိခဲ့တယ်ဗျာအရင်တော့တကြီးကဆရာမင်းထင်တို့ကိုသူ့အိမ်စီအရင်ခေါ်သွားခဲ့ပါတယ်ဒီညလေတခိုးတွေလာကိုလာလိုက်မယ်တကြီးတခိုးတွေကတောင်းလူမဟုတ်ပဲအောက်လန်တဲ့ကောင်းလေးဆိုရင်ရွာနောက်ကဝင်มาတည်ကြတယ်ဒီတော့ကျွန်တော်တို့ကရွာနောက်ဖြန်းလာရင်တွားပြီးဆောင်မယ်တကြီးကတော့အားလုံးအဆင်ပြေမဲ့အချိန်ကြမှာလိုက်လာခဲ့ပါဗျာဟုတ်ကဲ့ဆရာကျေးဇူးအထူးတင်ပါတယ်နော်ဆရာတို့ဆရာတပည့်တွေလည်းအစအစအရာရာဂရုစိုက်ကြပါဗျ။ညစတိလောက်အချိန်မှာဆရာမင်းထင်တဲ့ဝနာတို့အောင်မန်းရွာရဲ့အနောက်ဖက်ကိုတတိကြီးစွာနဲ့ထွက်လာခဲ့ကြပါတယ်။ဝနာရဲ့ပခုံးမှာတော့ဆရာဖြစ်သူရဲ့ရိုးရာစိတ်လွယ်အိတ်ကလေးကိုလွယ်လျက်သားနေပေါ့ဗျာ။ဆရာမင်းထင်တို့ရွာအနောက်ဖျားကအပေတပင်းအောက်မှာအတင်းဆောင်နေတော့ခဝဝေးကနေပိတ်တာတကောင်ရဲ့ဆွဆွမြမြအော်မီတန်ကိုကြားလာရပါတယ်။တ
โดยงตามันลูซูซูบะอาจารย์จ้าอะไรเนี่ยเจ้าดีแปลตัวไหนไปไหมเสียไม่ถึงหนูตัวก็รอที่เจ้าดีอะก็สามารถพูดไหนเล่าเปล่าที่เช่นอาจารย์นี่ก็ลาลูวันนั้นเสียทั้งพี่ลั่นจีไลโดโชซูจีดันลาเร่ไปด่าจีกูด้วยเลยยาบาร์ถ้าไม่เล่าชีเดียร์ไอ้ยูจะเจ็บเนี่ยลูเที่ยวในภาษาบาลีเรนเน่จีดันส่วนงูจุยยิ่งชัวบะกูอุติลานิเกเรียที่เช่นมาตะโคลูเทียร์เร่ลูนี่เอาก้ากูช่องกูช่องเน่ชัวเร่กูไอ้ยิ่งเวลาเกบาร์วันนั้นเช่นนี้กูยิ่งสามีเลยบีอันนี้เอ็มยามเองปีทว่าตัวเกเรเปล่าสยามเมทิงกันเลยลานี่ได้ไปด่ากูจอมันยิ่งไม่เนี่ยอายุลุยตัวอ๋อแม่นายจูบีด่าทานเลยตัวยังสิเชื่อเรื่องเปล่าตัวราจังคุณเหี้ยวหาดีลูกาตามมาหัวกุศลบีตัวเสียเสียป้าจังกูอันมีสิ่งขอไล่เดียบเฮ้ยเช่ตัวคู่เรียสิยาเอาเลสิยาบาดเจ็บโผล่บีวันนั้นกูปีกันเนี่ยสุดเงยไปไหมสิกับยันตัวกูกว่าเมื่อคนข้างหาลูกชายมาเที่ยวที่ไหนบ้านนี้ดูสิก็เลยสั่งยาเอาเลสิยาจะกาจังสิยาไม่ถึงโดนตัดทั่วตัวเก็บไปโอ้คำยังก็จุดเบื่อเลยกูนายจริงเนี่ยสุดเลยลูกเว้ยยังส่งมาเปล่าตีราบกว่าเมนเทนระวังมีจีซะพี่รออายุเหลือนี่เลยไปด่าจีอูเปียขอบีเสียเมนเทนอ่ะเนี่ยตาผู้สิขังเก็บไว้เอาแล้วเสียเย่สิขังจะจองไปด่าจีเสียไม่เทนจีกูลาได้ใช่ไหมวันนั้นก็นิบบพี่จะพี่รอไปด่าจีเมียลูกบ้านไม่มีในอ๋อการันเน่กาทานไล่ดีไอ้เนาะสุบะเอาแล้วเสียลงวันต้องมาขันในโนเบแต่แค่นี้ยามาทวีปตัวเก็บขณะนี้รอไปด่าจีฮะจริงจังไม่นี่เดนียากันเองลุลาดูดียาลูจังซีซีพี่บีโออาดากูออจุยโตเดียบทีเอชเอเอาไม่ยอมพูดจังว่าจังแทนพมุนเนี่ยชวนตาจีรูชาวลาเกจ้าบารีตาจีก็ยังมวยตัวบาร์เนาะแต่กาจีเอ็ดตาเนี่ยตมีด้วยเลยอายุยาวนี่จ้าบ่าวีทีนี้ก็ยังแต่กาจีเอ็ดตาลีกูกูรอตามันีกูไปเลยไหมทีเบียดบัวนี่ลุยลุจังนากูบ่ได้ชาเจมารอกูรอเลยแต่กาจีเอ็มยันจุลุนายบัวด้วยแต่ตาลุยฮันวัวตัวเมลุกรีบีบาร์เลยพอมวยจะกาจังเสียไม่ถึงเนี่ยวันารูน้ำมันเลยนายพี่ตัวเก็บบาร์
ไปได้ก็เลยพ่อมึงยังเปลี่ยวสกากูน่าเลยตัวหันไปอ่ะบีลีบินทายไม่สวนเนี่ยน้องเล็บยังก้าอามาเนี่ยเปลี่ยวกูตัวเกจโจดีเปล่าดีรอมาเสียไม่เทนุสยาเดบีพ่อมึงเนี่ยอะไรไปได้จีเนี่ยตะคุกุสันนวลนี่แม่สุดาเชยสามีตัวเกบาร์ลาลาตะกาอีโร่พ่อหญิงเจ้ามาแม่ดิญาไล่เตะจ้ะบาดิโลเน่เสียแม่เทนโนเสียตะเปี้ยฤพ่อมูยะไผ่ขอหมูจองพ่อหญิงเจ้ามาแม่ไล่เตะเกเลยจ้ะดิเปียน้องนี่มะแน่มาจ้องถ่ายพ่อพ่อจวาตะจีอู้ซูอ๋อเสียแม่เทนเนวนาโรสกาลัดซอจ้าเกจ้ะบาเรတကယ်တို့ဆရာတပည့်ကိုဖုံဖုံကျေးဇူးအများကြီးတင်ပါတယ်ကွယ်ညကပြိတ္တာကြီးကဖုံဖုံရဲ့အကိုကွယ်သူကလူဘဝတုန်းကအမဲသဝက်သကြက်သနဲ့ပိုက်ဆံရရင်အကုန်လိုက်သပေးတဲ့သားသသမားပေါ့အဲ့လိုတတ်ရတာကလည်းသူ့မှာကသားတွေသမီးတွေရှိတော့သားသမီးတွေမငှစေဖို့အရေးရရအလိုလိုရတဲ့သဘောပေါ့ကွယ်အလုံးမရှိတဲ့အစုံမိသားစုကိုခိုးအောင်ကြွေးတဲ့အဖေမျိုးကွယ်ဒီလိုတွေလုပ်နေတော့မိသားစုပေါ့သူကောင်းတယ်ဆိုပေမဲ့တဘာဝတရားကြီးကတော့သူ့ကိုကောင်းနေပြီမှမဟုတ်ဘူးပေါ့ကွယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်တော့ပြုတ်လို့တဲ့ကံကြွေးအတိုင်းပြန်ပေးဆက်ရမှာပဲလေဒါနဲ့သူသေးွားတော့အရန်အကုသို့များတဲ့ပြိတ္တဘဝရောက်သွားရတာပဲဒါပေမဲ့သူနဲ့သခိုးတွေနဲ့ဘယ်လိုပတ်သက်နေလဲဆိုတာတော့ဖုံဖုံလည်းမသိတော့ဘူးကွယ်ဒီသခိုးတွေကတာမန်မဟုတ်ဘူးအရှင်ဘုရားအောက်လန်းစရာတပည့်တွေဗျာသူတို့ကောင်းဆောင်အောက်လန်းစရာကပြိတ္တာကိုအောက်လန်းနဲ့ချုပ်ပြီးရွာကို၆လမ်းဖို့စိတ်ခိုင်းတာဒါမှသူတပည့်သခိုးတွေကျွမ်းသာဝင်ခိုးရင်ရွာသားတွေထွက်မကြည့်ရဲကြအောင်ပေါ့ဗျာတပည့်တော်ဟိုပိတ်တာကြီးကိုဂရုဏာအတော်တတ်မိပါတယ်ဗျာကံကံအကျိုးကိုလည်းတပည့်တော်ပိုးနားလဲသွားတယ်ဟိုအောင်လန်းဆရာနဲ့သခိုးတွေကလည်းလူတွေကိုဒုက္ခပေးရောမကောက်ဘဝချားနေတဲ့တရဝါတွေတော့အလိုမပေးကြတော့ပါလားဟမ်လူတွေတော်တော်ခက်ကြတာပဲဒီလိုပါပဲတကားလေးရဲ့လူတွေရဲ့လောဘရမဲကဘယ်တော့မှအတော်မတတ်နိုင်ကြဘူးကွအရင်တော့ကြောင်းနိုင်ဖုံဖုံကဆရာမင်းထင်တို့တိုက်ကိုတန်တရာလူကြောင်းတရားနဲ့ကံကံရဲ့အကျိုးကိုပုံမနားလည်နိုင်အောင်ဥပမာတွေနဲ့တကွာရှင်းပြပြီးတရားဟောကြားတော်မူခဲ့ပါတယ်ဒီလိုတရားဟောနေစမှာပဲဝနစိတ်ထဲမှာဖုံဖုံကိုကြီးညိုစိတ်တွေတဖွာဖွာဖြစ်ပေါ်လာခဲ့တယ်လို့ရဟန်းဝချင်းစိတ်တွေလည်းဖြစ်ပေါ်လာခဲ့တယ်ဗျဒီလိုနဲ့တရားဟောလို့ပြီးတော့ဆရာမင်းထင်တို့အိမ်ပြန်ရမယ့်အချိန်ကိုရောက်လာခဲ့ပါပြီ။ကဲတကကြီးတို့ရင်ရွာကိုကူညီပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ထပ်ပြောပြရစင်နော်။အပြန်လမ်းလဲခလုတ်မထီစူးမညိပါစေနဲ့ကွယ်။ဟုတ်ပါတယ်ဆရာကြီး။ကျွန်တော်လဲရွာတကြီးတယောက်အနေနဲ့တရားလုံးရဲ့ကိုသားကျေးဇူးတင်ပါတယ်လို့ပြောပြရစီဗျာ။ကျွန်တော်တို့ကူညီနိုင်တာရှိရင်လည်းပြောနိုင်ပါတယ်နော်။ဟုတ်ကဲ့ပါတကြီး။ကျွန်တော်လည်းကုညီကွင်းရတဲ့အတွက်အတိုင်းမသိဝမ်းသာပါပဲ။အော်ဒါနဲ့ဝနမင်းဘာပြောစရာရှိလို့လဲ။မင်းကြည့်ရတာတခုခုပြောချင်နေပုံရတယ်။ပြောဘာပြောစရာရှိရလဲ။ဟုတ်ကဲ့ဆရာကြီး။ကျွန်တော်ခွင့်တောင်းစရာလေးရှိလို့ပါ။ကျွန်တော်ဒီကြောင်းမှာဘုန်းကြီးဝေးပြီးတော့ကြံခဲ့ခြင်းလို့ပါဆရာကြီး။အဲ့ဒါဆရာကြီးကိုပြောရင်ကောင်းမလားမပြောရင်ကောင်းမလားစဉ်းစားနေတာပါဗျ။ဟာဒါတော့ပြောစင်းတဲ့စကားပဲလေငါတူရ။ဒါဆိုဦးလေးရဲ့အာယုံတဲကဟာတကယ်ဖြစ်လာဖို့အချိန်တန်ပြီပေါ့ကဲတကြီးဒါကျုပ်တောင်းဆိုမယ့်အကူကြီးပဲပြုဇေယတော်ကလည်းတပည့်တော်ရဲ့တပည့်ကိုယဟန်ဝုခွင့်ပြုဖို့ခွင့်တောင်းခြင်းပါတယ်ဗျာဇေယတော်ကတော့ဘာမပြောတော့ပဲတွုံမြုံကြီးသာခေါင်းချိန်ပြနေခဲ့ပါတယ်တကြီးကလည်းပီတိအပြည့်နဲ့သူကူညီပေးနိုင်မယ်ဆိုတဲ့အမှုအရာနဲ့ဆရာမင်းထင်ကိုပြုံးပြနေခဲ့တယ်ဗျာအင်းအောင်ဆရာမင်းထင်ဟာတပည့်ဖြစ်သူကိုဖုံဖုံစီမအပ်ခဲ့ပြီးသူ့စခန်းရှိရာကိုပြန်သွားခဲ့ပါတယ်နောက်ရရောက်တော့ဖုံဖုံကနေကောင်းရတာရွေးပြီးဝနကိုသာသနာ့ဘောင်အတွင်းသို့တိုးတွင်းပေးခဲ့လိုက်ပါတယ်အဲအချင်းအားစပြီးဝနဟာအရှင်ဝိမလားဆိုတဲ့ဘွဲ့အမိနဲ့အောင်မဲရွာဖုံးကြောင့်မှာတရင်တော်တရားချင်းချန်နေခဲ့တော်တယ်ဗျာသ
ဒီကနေ့မှာဆရာမင်းထင်တယောက်သူ့စခန်းရှိရာတောင်ကုန်းစီကိုပြန်ရောက်လာခဲ့ပါတယ်။ရောက်လာတာနဲ့မင်းနိုင်တဲ့ဘာဆိုင်တို့ကဆရာကြီးကိုခရီးဥကြုံပြုပြီးရေခတ်တိုက်သူကတိုက်ရက်ခတ်ပြီးတဲ့သူကခတ်ပြီးနဲ့ပြုစုပေးနေခဲ့ကြတယ်ဗျ။ဆရာကြီးကျောင်းလုံးကြီးဝဏ္ဏဘယ်ကျန်းကလေးဗျ။ဆရာကြီးနဲ့တခါတည်းပါမလာပါလား။အေးဟုတ်တယ်မင်းနိုင်မင်းတို့ညီဝနာကောင်းမှုပြုပြီးတရဝရကိုကဲတင်လင်းပြပေးဖို့သူ့နေရာအမှန်မှာကြံနေခဲ့ပြီကွာငါကလာအကူကြီးတောင်းတဲ့ရွာမှာပဲဖုန်းကြီးဝက်ပြီးကြံခဲ့တာငါအတွေ့တွေအမှန်တကယ်ဖြစ်လာခဲ့ပြီပေါ့ကွာဟုတ်လားဆရာကြီးကြားရတာဝမ်းသာပါတယ်ဗျာဒါပေမဲ့လင်းနေလောက်အတူတူပညာစီးပူးခဲ့ပြီးမှအခုလိုခွဲခွာရတာဆိုတော့စိတ်ထဲတော့မကောင်းဘူးဗျဆိုပေမဲ့လည်းတဏှာအကျိုးကိုသိဖို့မဲ့လူဆိုတော့ကျွန်တော်တို့ဂုံယူပြီးတာတို့ခေါ်ပေးရမှာပေါ့ဆရာကြီးရဲ့ဒါနဲ့ဝဏ္ဏကဘလို့စိတ်ကူပေါက်ပြီးဖုန်းကြီးဝှစ်ချင်သွားတာတော့မြတ်။ဆရာကြီးအပန်းမကြည့်ကျွန်တော်တို့ကိုနည်းနည်းတော့ပြောပြပေးပါဦး။အေးပြောမယ်ဆိုရင်တော့အဲ့ညကငါတို့နှစ်ယောက်အဲ့ဒီရွာရဲ့ရွာနောက်ဖြတ်မှာကြုံရရနေစမှာပဲ။အဲ့ဒီလိုအစချီကဆရာမိတ်ထင်ကသူ့ဆရာတပည့်တွေအခက်အခဲရှိနေတဲ့ရွာရောက်သွားပြီးတဲ့နောက်ပိတ်တာနဲ့ကြုံရရဖို့ဗာကျန်တို့အောင်လန်းအုပ်စုနဲ့တိုက်ခိုက်ခဲ့ရဖို့နောက်ဆုံးပိတ်တာကြီးရဲ့ဖြစ်ချောင်းကုန်စင်ဆရာတော်ကြီးရဲ့ဆုံးမဩဝါဒကြောင့်သာသနာကိုကြီးညိုစေအလွန်ဖြစ်ပြီးသာသနာပေါင်းနဲ့ဝင်သွားတဲ့ဝဏ္ဏအကြောင်းကိုပါဖြစ်ချောင်းကုန်စင်ပြောပြလိုက်တယ်ဗျာ။အော်အဲ့လိုလား။ဒါနဲ့နေပါဦးဆရာကြီး။အဲ့ဒီအောက်လုံးဆရာကိုကျွန်တော်ဝါကြီးတော်ထဲမှာဂါထာနဲ့ချုပ်ထားပေးပါပြီ။ဘလို့လှုပ်ပြီးတော့အဲ့ဒီရွာကိုရောက်နေတာလဲဗျာ။ပြီးတော့ဟိုတခါတုန်းကလည်းပတ်ဆိုင်လို့တဲ့ဂူတကူထဲမှာတွေ့သေးတယ်လို့ပြောသေးတယ်။မင်းဖက်ကအဲ့ဒီအောက်လုံးဆရာအစ်စ်မဟုတ်လို့ပေါ့ဗျာ။ကိုဘာလဲဖြစ်နိုင်တယ်လေဒီအောင်နှံဆရာကတိတ်လျှော့တယ်လို့မရဘူးကွာဒါရီလုံးနေရသူတယောက်ထဲလည်းမဖြစ်နိုင်ဘူးနောက်ကွယ်ကနေသူ့ကိုစိတ်ခိုင်းနေသူဒါမှမဟုတ်သူတို့မှာအဖွဲ့တစ်ခုခုရှိနေတယ်ပုံပဲမင်းတို့နှစ်ယောက်လည်းသွားသတိလာသတိနဲ့သွားရင်လာရင်ကူးဆိုင်သွားကြဟုတ်ကဲ့ပါဆရာကြီးတတိထားပါမယ်ဗျကြုံရင်တော့ကျွန်တော်တို့ညီလေးစီကိုအလဲသွားလိုက်ပါဦးမယ်မနက်ခင်းတခုမှာတော့တောရွာတလေးရဲ့ထုံးစံအတိုင်းအရှင်ဝိမလဟာတပိတ်ကိုပိုက်ပြီးအောင်မန်းရွာရဲ့ရွာလယ်လမ်းအတိုင်းဆုံးခံကြွာလာခဲ့ပါတယ်။အနောက်မှာတော့ကိုနှစ်အရွယ်ဖုံးကြောင်သာဒိုးလုံးကလေးပါလာခဲ့တယ်ဗျ။ဗုဒ္ဓဘာသာဝင်တွေရဲ့ချစ်စရာတရားတရားထက်သန်မှုကတော့ပြောစရာတော့မလိုပါဘူး။လောက်စရာအလုပ်တွေကိုခဏထားရဟန်းတန်ခါတွေဆုံးခံကြွာလာတာကိုတွေ့တာနဲ့မရှိရှိတာလေးကိုတန်တန်ရှင်းရှင်းနဲ့တရုတ်တသေးစွန့်လောင်းလူတတ်ကြပါတယ်။အရှင်ဝိမလကစွန်းလောင်းလူတဲ့ရွာသားတွေကိုတာရုခေါ်ကစူရတတိကြီးပေးနေခဲ့တယ်ဗျရွာသားတွေကလည်းငငယ်ရွယ်နဲ့တာသနာ့အကျိုးတူနေတဲ့ကြက်တည်းရှိလို့နဲ့အရှင်ဝိမလကိုကြည့်ပြီးချင်းညိုတရာစိတ်များစွာနဲ့ပြုံးနေခဲ့ကြပါတယ်အလုံးနဲ့အရှင်ဝိမလတအိမ်မိတအိမ်ဆုံးခံကြွနေတော့အဲ့တအိမ်မှာမကလေးတယောက်အော်ဟစ်ညင်းညူနေတဲ့ကိုကြားလိုက်ရတယ်ဗျအရှင်ဝိမလအသေးချာကြည့်လိုက်တော့ခန္ဓာနွယ်အဲ့ဒီအင်္ဂလီရဲ့ကိုပြစ်ပေါ်မှာမင်းကလေးတယောက်ကပလက်အနေထားနဲ့အုံကြီးနေပြီးသူ့ဘေးမှာအဖေဖြစ်သူလို့ထင်ရတဲ့ဦးလေးကြီးတယောက်ကပူဆွေးမှုတွေနဲ့ထိုင်ကြည့်နေတာကိုတွေ့လိုက်ရတယ်ဗျဆိုတော့အရှင်ဝိမလဘာများဖြစ်လို့လဲဆိုပြီးဒိုးလုံးနဲ့အတူခြံထဲကိုဝင်သွားခဲ့ပါတယ်တကားကြီးတကားမလေးကဘာများဖြစ်လို့လဲကွယ်မသိပါဘူးဦးစင်ရဲ့ဒီလိုတွေဖြစ်နေတာတပတ်လောက်ရှိပြီဗျဆေးဆရာခေါ်ပြတာလဲပိုက်ဆံတော်တော်ကုန်နေပါပြီဦးစင်ရဲ့အရှင်ဝိမလမိကလေးရဲ့မျက်လုံးကိုအသေးချာကြည့်လိုက်တော့ကလေးမလေးရဲ့မျက်ရင်းကတာမန်ထက်ပိုးကျပြီးအထဲမှာမကောင်းဆိုးအငွေ့သက်တွေရှိနေတာကိုမြင်လိုက်ရပါတယ်အဲဒီနောက်အရှင်ဝိမလကဒိုးလုံးလေးကိုကြောင်းအရင်ပြန်နှင်းမှုမိန့်ခဲ့လိုက်တယ်ဗျဒကာကြီးရဲ့အိမ်မှာဘုရားရှင်ရှိတယ်မလားဒကာမလေးကိုအဲ့နေရာခေါ်သွားလိုက်ပါနော်ဒီမှာအပေါ်ကိုကြွပါဗျာ။ဘုရားကန်းရှိရောက်တော့အရှင်ဝိမလကညင်းညူးနေတဲ့အဲ့ချရဲ့မျက်ဝန်းကိုမျက်လုံးချင်းထပ်ဆန်းကြည့်လိုက်ပါတယ်။အရှင်ဝိမလရဲ့မျက်လုံးတော်အစွမ်းကြောင့်အဲ့ချရဲ့မျက်လုံးကတာမန်လူပုံစံပြန်ဖြစ်သွားခဲ့တယ်ဗျာ။ဒါပေမဲ့ညီတာကတော့ညင်းညူးနေတော့မှပဲ။ယဟန်တို့မြည်သည်အမျိုးသမီးရဲ့အသားကိုထိလို့မရတာကြောင့်အရှင်ဝိမလကဂါထာရွတ်ပြီးအစွမ်းနဲ့ပူတာပြေးနေခဲ့တယ်။အဲ့အချင်းအိမ်ရှိကိုလူနှစ်ယောက်ရောက်လာခဲ့တယ်ဗျဦးလေးစေးစရာခေါ်လာပြီနော်အိမ်မောမလာဟေး
เอเอเอาเช่นอ๋อเสียดีวะลาบ้าเปล่าไอ้พวกมาดีวะยังอุ้งเส้นเลยยาวนี่เลยเปล่าอุบ่าวจันเสียดีวะลูกคนไรเดียดูกาอัตตังอาเซวินจีมุสิมุสิชินักข่าวมุสิชินเนี่ยแม่นาคจัดแต่งอันนี้ท่าชิบีตอนวิดช่องกางกาปุโรดีวะอัตวินเนี่ยดูนี่เกิดเปล่าอะไรดูกาไอ้พวกว่ากันเนี่ยอุ้งเส้นมีไรท่านเนี่ยแม่นาจะเช็ดเปียตัวปีน้องกูเปียนเล่ตัวกี่ปีပြတော့သူမှာအချာအေရကြီးကိစ္စရှိသေးလို့ဆိုပြီးနောက်နေမှပြန်လာခဲ့မယ်လို့ပြောကာခြံထဲမှာတန့်ထွက်သွားခဲ့တယ်ဗျဒီစရာဘာလဲကွာသူပဲဒီငိုသွားမယ်လို့ခဏခဏပြောပြီးတော့ကဲပါအောင်ချမ်းရဲ့ကုညီပေးလို့ကျေးဇူးနော်အိမ်ပေါ်မှာရွာဦးကျောင်းကဦးစင်းလေးရောက်နေတယ်ဦးစင်းလေးကုပေးနေလို့မင်းကြီးမတော်တော်တော်သက်သာနေပြီရောက်ရဲ့ဟုတ်လားဗျဒါဆိုကျွန်တော်လည်းဝိုင်းကုညီပေးလို့ရအောင်လာခဲ့မယ်အရှင်ဝိမလာကတော့အခုနောက်ဆေးဆရာလို့ခေါ်တဲ့လူကြီးခြံထဲဝင်လာကလေးကဒီပုဂ္ဂိုလ်ကဘာလဲဆိုတာရိပ်စားမိနေခဲ့ပါတယ်။ဒါမှမဟုတ်ဘာမှပြောမနေတော့ပဲတောက်ရီအိုးကနေရေတခွက်ယူခိုင်းခဲ့ကအဆိုပါရေကိုဆေးတခွက်ဖြစ်ဖို့အရှင်ဝိမလာဂါရာယူနေခဲ့တယ်ဗျ။အဲဒီနောက်ခဏကြာတော့အဆိုပါရေမန်းကိုဥပေါ့ချိုင်းအားတမိဖြစ်သူကိုတိုက်ခိုင်းခဲ့ပါတယ်။ရေမန်းတိုက်ပြီးတဲ့နောက်အင်ချစ်ဆိုတဲ့မိကလေးငြိမ်ကျသွားခဲ့တယ်ဗျ။အိမ်မှာခဏကြာတော့အင်ချစ်ချောင်းတွေဆိုးလာပြီးအန်ချင်းလာလို့အန်ချလိုက်တော့သူ့ကဲတွေအများကြီးပါဇက်ထဲမှာထွက်လာတာကိုအားလုံးတွေ့လိုက်ရပါတယ်။အတော်များများအန်ချပြီးတဲ့နောက်အင်ချစ်မောပန်းစွာနဲ့အိပ်ပျော်သွားခဲ့တိုးတယ်ဗျ။အစစ်စရာဒီလိုလာတာဘယ်နှကောင်းရှိပြီလဲတခါကြီး။အစစ်ရဘယ်လာတာလဲ။လာတာဒီချိန်နဲ့ဆိုရင်၃ကောင်းရှိပြီဗျ။သူရောက်လာတော့တမီးလေးကပုံမှန်လူတိုင်းပဲ။ဒါပေမဲ့ဆေးဆရာပြန်သွားလို့နေရက်လောက်ကြာရင်သမီးလေးယောဂါကပြန်ထပြန်ရောဦးစင်းရဲ့သူဘယ်ကလာတယ်ဆိုတာတော့အောင်ချမ်းပဲသိလိမ့်မယ်သူဇာတိ ਉਹ တော့တေချာတိကြမသိဘူးဗျာဒါပေမဲ့တပြေတော့နွားချောင်းသွားရင်တော့တင်းချိုင်းသားမှသူ့ကိုတွေ့တွေ့နေလို့စကားဆက်ကြည့်လိုက်တော့မှသူ့ကိုဆေးဆရာမှန်တိလိုက်ရတာဒါအနဲ့ညီမလေးအင်ချင်နေမကောင်းတာတိတော့တပြေတော့လည်းအိတ်ဆရာကိုဒီကိုပင့်လာခဲ့တာပါပဲအင်းဖြစ်တတ်ပါတယ်လေထားပါတကမာလေးကခဏကြာရင်ပြန်သတိရလာပြီးတော့နေကောင်းသွားလိမ့်မယ်။ပြီးတော့မနက်ဖြန်ကျရင်သူ့အကြောင်းမှတိလာလာယူခိုင်းလိုက်။ဦးစင်းသူဘာမှထက်မဖြစ်အောင်အဆောင်ပေးလိုက်မယ်။အခုတော့ဦးစင်းအကြောင်းကိုပြန်ကြွလိုက်ဦးမယ်တခါကြီး။အလုံးနဲ့အရှင်ဝိမလဝေဒနာရှင်အိမ်ကနေပြန်ကြွလာတော့ရွာလယ်လမ်းမှာအခုနတွေ့လိုက်ရတဲ့ဇာတိဝါလို့ခေါ်တဲ့လူကြီးကိုလမ်းမြင်လိုက်ရပါတယ်။အရှင်ဝိမလတည်တည်ငြိမ်ငြိမ်နဲ့တိတ်ခါဖုံးနဲ့အညီလမ်းရှောင်နေတော့ဇာတိဝါကဦးစင်းကိုစူးစူးရဲရဲကြည့်နေခဲ့တယ်ဗျ။ထူးဆန်းစွာနဲ့ရွာလမ်းတစ်လျှောက်လုံးမှာလူတွေအပြင်ခွေးတကောင်ကြောင်တမိမှတော့ရှိမနေခဲ့ပါဘူးအရှင်ဝိမလတိခဏတော်မူပြီးအသာအရာရှောင်းတင်းလိုက်တယ်ဗျအိုင်နာဥဒီဝါကသူ့လက်ထက်ကတောင်ဝေးကိုမွေအဖြစ်အသွင်ပြောင်းမှာအရှင်ဝိမလကိုလိုက်ကြိုက်တက်ခံနေပါမွေပေါ်လိုက်ထားသည့်ပေမဲ့အရှင်ဝိမလဘာမှဖြစ်မသွားပဲမေတ္တာမပြတ်အိန္ဒြေရှိရှိလမ်းဆက်ရှောင်နေချိန်ပေါ်လိုက်တဲ့မွေကတော့ကြောက်တုံးတစ်ခုကိုအာကုန်ပေါက်မိတယ်လို့ခံစားရပြီးနေရာမှာတင်တွန့်လင်းနေခဲ့ပါဦးဒီဝါတယောက်သူမွေးနဲ့တိုက်ထားတော့အရှင်ဝိမလဘာဖြစ်မသွားတော့ကြည်ရင်အံ့ဩမြင့်တက်နေခဲ့ပါတယ်။အိုင်းနောက်သူဒီဦးစင်းကိုစောင့်ကြည့်ဦးမယ်ဆိုပြီးရွာကိုခဏအမောင်းချထားတဲ့ဂါရာကိုပြန်ရုပ်သိမ်းကနေရာမှထွက်သွားခဲ့တော်တယ်ဗျာ။တနေ့မှာတော့အရှင်ဝိမလဟာရခိုင်ရိုးမတော်တဲ့ကိုသွားပြီးလူချင်းနဲ့ဆင်းမြစ်တွေရှာဖို့နဲ့
เอซีซีเตียอาทุนในบุตรเจ้าทันเสียรสีเจ้าแน่งเงินตัวเวียบอยู่บุคนตองบีขี้ทว่าลาเก็บไปสิ่งแรกสูบีเร่แต่บีบแม่แม่ในมีอะไรในยารีกูเช่าตัวยาตัลูตองกงตองเบียนจังกว่ามีอะไรจะเอาจบีเอชิมวิมลาทบาร์เร่ขี้สลาเกเรียพอบีลูยามะอดีลีเรตุเอพงบีตองจ้าจ้าเร่เจจีลีรีกูตัวตัวเย็นเอชิมวิมลาขี้สลาเกเราเฮียเราจ้ารอมันเอ็งเขี้ยเฉยมาจีกันตะคู่นากูชาวลาเก็บไปยี่แกไอ้ตัวเองเบียนเนี่ยตีชีบุเนี่ยท้าวจีบีไอ้ชิวิมลาตีน้ำมาตีอาทายเมลูสูบพิษไล่ขายี่แกน้ำมาชีเจตบเป็นตบเอามาตบไปกูชาบีเนี่ยอาบีสิงเกลัยดีเปียปีน้าสงสารเจ้าลาจิงกูแค่แม่ไม่กายี่แกเนี่ยมาจานี่เลยตบแผ่นดีกูอุจิงเกาไล่บีพงบีเกลัยไปปีรอยี่แกเนี่ยจีกูไปชนะน้าโตมาเสวยท้ากาเต้าโตเกลัยดีเปียขณะกูอาหาระอดวยอาเองพี่บีเจนาไอชิวิมลาตบเป็นเอามาเตียสามแม่เขยไปยาเยาเดะเชมารอไอริยีกันมาชีต้าผู้อดวยตัวยันตรีแสนวีชาวลาเกจารีเปียตรีแสนนี่ก็ไอชิวิมลามีญาเป็นเมอุจิเย่เอเจนลาเรมิตาเยจังยามาบิวเรอปีไอเชนจิข้ายามาพี่บัวเบเอซิซีชีต้าบีโรเปียนตัวเกจาไปเมื่อเราจ่าได้ที่เชียงวิมลาชิกันน้าบ้านวันจิงาโต๊ะตองนี่มาลูกอาเดซเซมีตู้ตู้ผู้ดีกูจูซาปันซาไล่ชาหนีเกลี่ยเนี่ยแต่ช่วงเซมีดีกูชาลูดูบีเมเชียงวิมลาลูจินเน่ช่วงอิมแตนชาเร่เซมีดีกูรอชาลูมาดูเก็บเอาแต่เนี่ยมันเอาเข็มตะคุ่มมาเชียงวิมลาติดดีเดียพงเบบีเจนน่าต่อโดยยี่เอ็ดด้วยยี่แกอันสามมายี่ข้าเชยยี่แกอันเลมายี่ลงจีดีปวดละบางกูดูแลท่านอีจีเอ็ดด้วยจ้าอ๋อไม่ต้องเฮจีเนจีอาสบายยี่แกเนี่ยมานักอาหิตก็ปวดทั่วลาเกินนักอาจีก็ตัวเอี่ยมันโน่ลาเจนี่นี่เย่เนี่ยทุ่งนั้นลุดยากูดูแลยาราจ้าตัวเนี่ยนายเย่ยาลาสุบีรอดาตาทั่วตัวเกินราจาอุจิงกูเปียชินบีอาซาอภิเษกซาบูนากาจิอุจิงอนาอกะลาจิอะตันเจยตะคูมีฮีลาบีตออีตะคูโลหลุกขาตวากิบาขณะเจ้ามาเวนักอาชีพก็โดดตาบีตัวบีจีเอากูแกเลงหูเส้นตัวเก็บไปป้าเมียพี่ตัวดีเลยสิมียาทีนี้ก็จะเดบิวต์ว่าไปเต้ามามาเลยพี่ป้าเมียพี่บ่าวทักไงนักอาชีพตัวนี้เอากูรอชาวลาลูโดดตาทั่วตัวร้านนี้มาบ้าท่านเนี่ยทักหาประตูมีอะไรกูตามมาลุดยอดเท่าตาลุงเนี่ยส่วนในชีนี่ป้าบ่ล่ะแต่เมื่อว่าดีโอมาตัวใหญ่มาเป็นนิราวาพยาเจนเซนต์กูตัวดีบากูลาโร่นักเอาแต่จ้าลูดีโอยาวลาราวานั่นไม่ก็ได้ตาลูขอบาลีพยาตอนนี้เชียนพยาบลูพี่ดูดีโอเรกูยาวนี่อะไรพยากูรู้ว่าดีโอเรกูเอชชันจันตียาลาอัทโอเย่เน่นามาจันพี่นี่เรียนดูเรื่องด้วยลูกอาเดซิมิลีลีลาชาราวากูรู้ว่าพ่อแม่กูเชียนวิมลาลูมีบาร์เอลูกอาเดซิมิลีลียาเอโน่กูรู้ว่าพงจงพี่นจวารุมาบ้าโอซีมีสวยนอตบิดอกูดูปิ้วไหนมาเลยพี่อ๋อบีขณะจ้ารอโซจิเตต้ากาตุลาตะพักกูดาววีเน่วียนไล่เฉยตุลาเทมาอะทุกตะทุกปอลาเก็บมาเลยดีลูเลี้ยวเล็กขันบีบาพี่อ๋อดีซีมีดีกาดีดอเรมาต่อยงชาบุมเลยอูซีมีส่งบารอเชียนพี่อ๋อลูชีลูอะต้องปิ้วไหนมาเลยพี่อ๋อดีลูสูบกาวนาบอตะกายเอซีมีอ๋อด้วยอ๋ออะคุณน่านักหายานี่กาโกเรอ๋อด้วยอ๋อตะกาวกูรอเจซุติมาเลยเนาะยาบาเลยพี่อ่ะอะกูนากะนกากะเลยตองซูซีไม่ซุเรดะนันนกาบาพี่อ่ะตูเอชิมูดูเนนูลาเนมะเมียนพูเดะยาโอเมียนไลยาลูดอซาถั่วตวาดาบาดีนกากะตะเบ้รอเยตะเบ้5หยกเทกะตะหยกอบาวีมาพี่อ่ะลูหยองเลแฟนซีนไหนมาดิดีนกากะซาอะชินพี่อ่ะโอส่องชะพูตะเบ้รอนกากูบัวเทพี้ไลบาเมอะชินพี่อ่ะอะแคแคชิเดะเฉิงจายินตันดาไลยงเนดีนกากะยောက်ลาบาเลยเมพี่อ่ะအဲ့လိုပြောပြီးစောကြီးတိတ်တာကငကအမောက်ပါတဲ့တောင်ဝေးတစ်ချောင်းကိုဖန်ဆင်းလိုက်ပြီးအရှင်ဝိမလအားလှူဒါန်းခဲ့ပါတယ်
ေစုပါပဲတခါကြီးဒီလိုဆိုလိုချင်တဲ့စိတ်မြင့်တွေလည်းရပြီဆိုတော့ကိုတော့ညနေလောက်ကျရင်ရွာကြောင်းပြန်ကြောက်ပါတော့မယ်မဖြစ်သေးဘူးရှင်ဗျာအရှင်ဘုရားခြေရင်ကြွလို့ရှိရင်ဒီဦးမတော်လေးကနေနှစ်ရက်ဝန်းကျင်လောက်မှအပြင်ကိုရောက်လိမ့်မယ်ဗျာမနေ့ပြန်ကလာကြမယ့်ညဗျာလာကြတဲ့ညမျိုးဆိုရင်စိုးသွမ်းနဲ့တားရဲလိပ်ဆန်ပြီးတော့သေးရဲနဲ့ဆုံးကုပ်ဝေးအမျိုးမျိုးကွန်ပျူတာကြပါတယ်ဗျာဒီတော့မနေ့ပြန်ညမှာအရှင်ဘုရားတော်လေးကမထွက်နိုင်ရင်အနေအများကြီးတွေ့နိုင်တယ်ဒီအတွက်အရှင်ဘုရားသတင်းသုံးရတဲ့နေရာကိုတပည့်တော်ဒီနေ့ပဲကောင်းငင်ခီနဲ့လိုက်ဖို့ပြရစီဗျာအဲနော်ဇောကြီးတိတ်တာကနောက်ကနေပြန်တန်းလျက်အရှင်ဝိမလကတပိတ်တွေလွဲတောင်းဝေးကြီးကံလေးရဲ့ဇောကြီးလိုက်ပို့တဲ့ကောင်းငွေရင်ကိုစီပြီးအောင်မရွာကျောင်းစီကိုပြန်ကြွလာခဲ့ပါလေ ဇောကြီးတိတ်တာကအရှင်ဝိမလကိုလူရခီးရောက်အောင်ကောင်းကင်ခီးနဲ့လိုက်ပါပူဆောင်ပေးခဲ့ပါတယ်အဲ့လိုနဲ့ရွာမရောက်ခင်တောဇန်နာကနေရာတစ်ခုမှာပဲအရှင်ဝိမလမြေပြင်ကိုဆင့်သက်ခိုင်းခဲ့လိုက်တယ်ဗျကဲတခါကြီးဂျေစုတင်ပါတယ်လို့ပဲဦးစင်ထပ်ပြောပေးရစီနော်ဒီနေရာအနေဆိုရင်ဦးစင်သတင်းသုံးတဲ့ကြောင့်လည်းသိမဝေးတော့ဘူးကိုတော့ကိုဘာသာကိုပဲခြေချင်းကြွားလိုက်ပါတော့မယ်အပြန်ခီးဘေးကင်းပါစေနော်တင်ပါဗျာတပည့်တော်လည်းတက်နိုင်တဲ့ဘက်ကနေကုသိုလ်ပြုခွင့်ရလို့အထူးဝမ်းသာမိပါတယ်။ဒါဆိုရင်တပည့်တော်ပြောင်းဝင်ပြုပါအောင်ဗျာ။ကောင်းပါပြီတကာ။တာဒုတာဒုတာဒု မြင်ငွေနဲ့ပျောက်သွားတော့မှအရှင်ဝိမလသတင်းသုံးရာအောင်မန်းရွာကျောင်းစီကိုပြန်ကြွသွားခဲ့တော့တယ်ဗျာ။ဟေးဖူဒီတောင်ကောင်းကအဖွားစင်းရဲ့ချာမှာမလကာသီးတွေပြုတ်နေတာပဲကွာတရသီးတွေလည်းမှန့်နေတာတွေ့တယ်ဒုညကြိုင်တွားခိုးကြမလားဟေးတွားခိုးတာကောင်းမှာမလားဟေးရနေပဲတွားတောင်းရင်လည်းရနိုင်တာပဲကွာဟမ်ရမှန်တယ်လို့လားမင်းကတောင်းလည်းမရဘူးဝယ်လည်းမရောဘူးဟာဘယ်လိုလဲမသိပါဘူးကွာအဲ့အဖွားတအားကစီနေတာကွာသူ့ခြံတော်ကတ်သွားရင်တော့သူ့ခွေနဲ့ဆွတ်ရှုတိုက်တာရော်ရဲမှာဆိုရှိုးရှိုးချက်ချက်ဖြစ်မှာဆိုလို့တဲ့။နောက်ကောင်မအိမ်သွားဆောင်နေတာကိုသာကြည့်။လူတွေနဲ့တစည်းကိုမရောတာ။ဒါမဲ့တောင်ကုန်းဖြစ်နေတာတော့သူ့အသီးပင်တွေကတိလိုက်မဲ့လိုက်ထားမှလုံယုံရောင်ကြီး။ဟိုတနေ့ကတော့ရော်ရဲကကိုမောင်ကြီးနွားသွားယူရင်းနဲ့တရားသီးစားကျင်လို့တဲ့။ခဲနဲ့ပြေချတာအဖွားစင်ကခွေးနဲ့လက်ကိုက်ခိုင်းတာလေ။အခုကိုမောင်ကြီးရဲ့ပေါင်မှာခွေးကိုက်တန်ရာကြီးနဲ့အတော်ဆိုးတဲ့အဖွားကြီးပါကွာ။ဒါဆိုတို့ဟာရော။သွားခွေးခွေးကိုက်ခိုင်းရမှာဘောဟျောင်ကြီး။ကြည်လဲလဲဟျောင်ကြီး။အဒီကိုလိုခွေးကခင်ရဲလို့တရင်ထွက်ရင်ရှက်စရာကြီးကွအေးပါဟျောင်းရဲ့လူကြီးတွေပြောတာကြားဘူးတာတော့လက်နှချောင်းကိုဖွက်သွားရင်ခွေးကမဟောင်းဘူးလို့ပြောတယ်ကွအဲ့လိုမှမဟုတ်ရင်လည်းထညာခဲငါယူလာခဲ့မယ်ခွေးကိုက်မခံစရာဘူးစိတ်ချ73နှစ်အရွယ်တန်ပြားနဲ့ဖိုးတီတို့ညကြရင်တရသည့်ခိုးဖို့အတွက်တိုင်မင်နေကြတာဖြစ်ပါတယ်သူတို့အဖွားစင်းရဲ့အိမ်ကတရသည့်မာလကာသီးတွေကိုအရင်နေ့တွေကငှက်လျှောက်ပြီးရင်တွေ့ထားကြတာကြောင့်ပါဒီနေရာမှာအဖွားစင်အကြောင်းနည်းနည်းပြောပြရမယ်ဆိုရင်အဖွားစင်ကအသက်60ကျော်လို့80နှစ်ကန့်နေတဲ့တကိုးကြီးအပြိုကြီးပါသူမကထွေးညိုရွာတောင်ပြားဘက်မှာရှိတဲ့ရွာနဲ့နည်းနည်းလှမ်းတဲ့တောင်ကုန်းတစ်ခုမှာအိမ်ဆောက်ပြီးနေပါတယ်အဖွားစင်ပုံစံကမုံကုတ်ကုတ်ခက်တီတီမျက်နှာထားဆိုတော့ငယ်ဘဝတုန်းကသူ့မျက်နှာပေးကြောင်ယောက်ျားမရတာဖြစ်နိုင်နေပြဒါမှမဟုတ်သူမကိုယ်တိုင်ကပဲလေယူသားမွေမလုပ်ချင်တာလည်းဖြစ်နိုင်နေပေါ့ဗျာ။ထားပါဘလို့အနေနဲ့ဘဲမရတဲ့သူတွေလည်းကြီးတဲ့သူတွေအထက်မှာအများကြီးရှိနိုင်ပါတယ်။အဖွားစင်းကအသက်80နာကန့်နေပြီဆိုပေမဲ့တန်တော့မြန်တော့ပဲဗျာ။အမြဲတကုတ်ကုတ်နဲ့လှုပ်ရှားရှိတာလှုပ်နေတတ်တယ်လို့ခြံထဲကတီးပင်စားပင်တွေကိုလည်းရေလောင်းပေါင်းတင်လှုပ်နေတတ်ပါတယ်။ဒါပေမဲ့ရွာတွေကအချို့လူကြီးတွေကြားမှာတော့အဖွားစင်းရဲ့အချို့လူသိမ့်မသိသေးတဲ့အချက်တွေကိုတီးတိုးပြောနေတတ်ကြတယ်ဗျ။ဘာများဖြစ်မလဲဆိုတာတော့အားလုံးကြည့်ပြီးမှသိနိုင်ပါလိမ့်မယ်။ညဘက်စံတိုင်းကျော်အချိန်မှာတံပြားနဲ့ဖိုးတီးတို့လောက်စလုံးထည့်ထားတဲ့လွယ်အိတ်ကိုကိုစီလွယ်ကလေကွင်းတွေဖြတ်ပြီးတော့တွားနေခဲ့ပါတယ်။
ลากลีอาเลยนรอลาซันสนิยชีวิสุโรป้าวินจิงกูกองกองมีนิยาริบยาเนี่ยเอาได้เลยเทมาเลยลีกว่ากูจีกันยัดตาเนปูบยาทีเชิงสูอว่าเส้นเลยไอ้นี่ลับบามีสุโรตัวโลจิเนะดีดีกูเสียใจคุโรยามะสุเรอตุยเนะแต่มยารุเนียฮันปาปาตัวนี่เกจาบารีตองโกอะซะโกยောက်โลอภาสิยะเอ็งโกลั่นจิไลเดะเฉิงเตยลงกอะลิ้นหยองมะชิโรเบอะมองฉะทาบะบีทูซาซวาเนอภาสิยะคุ้ยโกเลตูรุยิมะซันเกยะบาไหนอตันมยารุมาลากาตีอะยินตักคูเกจาเดบยาตีนีรารีกะเลปึกเคเนราบะเบခုန်နေကြတာခဏကြာလို့လွဲတူဝက်လောက်ပြေးသွားတော့နှစ်ယောက်သားတရက်ပင်ဘောကိုပြောင်းတက်ခဲ့ကြပါတယ်တရက်သီးတွေကမမှန်သေးပဲနည်းနည်းဝင်းနေတာတွေရောမှဲ့ပြောင်းနေတာတွေရောဆိုတော့တံပြားနဲ့ဖိုးတီတို့ကွာစုံမှထိုင်ရင်တရက်သီးအမှတ်တွေထိုင်စားနေခဲ့ကြတယ်ဗျချိုးလိုက်တာမှလွန်ရောပါပဲအားတွေတောင်ရွက်ပါတယ်ဖိုးတီနဲ့တံပြားတို့တယောက်ကိုတယောက်ကြည့်ရင်ပြုံးစီစီနဲ့ဆက်စားနေခဲ့ကြတယ်ဗျခွေဥတန်တွေကအဖွားစင်းရဲ့ခွေဥတန်မဟုတ်ပဲသူတို့ရွာဖြစ်တဲ့ထွေးညိုရွာနဲ့ဟိုဘက်ရွာအောင်မန်းရွာဘက်ကခွေတွေကနေဆွဆွဲငင်ငင်ဥနေကြတာပါဖိုးတီတို့နှစ်ယောက်ငယ်ရလဲငယ်အခုလိုမျိုးခွေဥတန်တွေကိုလည်းမကြုံမှုသေးတာကြောင့်စက်သိန်းတွေတဖြန်းဖြန်းထလာခဲ့ပါတယ်နှစ်ယောက်သားစားလက်စားအသီးတွေကိုခဏရက်ခါငြိမ်နားထောင်နေခဲ့ကြတယ်ဗျအဲ့နောက်ခဏကြာတော့မိဒန်ကြီးတခုကထွေးညိုရွာဘက်ကနေသူတို့ရှိတဲ့တောင်ကုန်းဘက်စီကိုဥတီလာနေခဲ့ပါတယ်ခဏကြာအောင်နေတဲ့ဝဲပြန်ပြီးတဲ့နောက်အဖွားစင်းရဲ့အိမ်ကိုထိုးစင်သွားခဲ့ပါတယ်တံပြားတို့နှစ်ယောက်သားအဲ့ဒါဘာကြီးများလဲကွာအဖွားစင်ကိုအန်ရပြူတာများလားဆိုပြီးသူတို့မှင်းတက်နေခဲ့ပါတယ်ဖိုဒီကတော့ကြောက်နေပြီမင်းတကယ်ကျို့အများထူပါသူတို့ရွာဘက်စီကိုဥဒီပြေးသွားခဲ့တော့တယ်ပဲသူတို့အနောက်ကနေပေါ်တန်လိုလိုတခုခုရွတ်ဆိုနေတယ်လို့အတန်ကိုလည်းနှစ်ယောက်စလုံးကြားနေခဲ့ရတယ်ဗျဒါပေမဲ့နှစ်ယောက်သားတုံတုံရီရီနဲ့ရွာဘက်ကိုအာယုံဆိုင်ပြီးသားပြန်လာခဲ့ကြပါတယ်မနက်ရောက်တော့ဖိုဒီကအပြင်းများဖျားနေပြီးအိယာတွေကမထနိုင်တော့ပါတံပြားကတော့အာရီရွဲ့မျက်လုံးမျက်စံပြူးပြူးနဲ့လမ်းပြဖြားနေပြီးလက်တချောင်းနဲ့ကြိုးသွားပုံရပါတယ်။အိုင်းတော့ရွာသားတယောက်ကရွာထဲရောက်နေတဲ့ဆေးဆရာလိုတည်ရသူဆရာဒေဝကိုတံပြားတို့အင်းစီပင့်လာခဲ့တယ်ဗျ။အိမ်ထဲရောက်တော့တားဖြစ်သူအတွက်ပြာရခန့်နေတဲ့တံပြားမိဘတစ်ပါးကိုကြည့်ပြီးဆရာဒေဝကဘာမှစိတ်မကူဘူးနဲ့သူ့ပြောက်အောင်ကုပေးမယ်လို့ပြောခဲ့ပါတယ်။ပြီးတော့ဆရာဒီဝါကကျိုးနေတဲ့တံပြားရဲ့လက်ကိုသူ့မှာပါလာတဲ့ဆေးလိမ့်ပေးပြီးအလုအရှာမရှိစေဖို့ဝါချောင်းလေးတွေနဲ့ကြက်ထုတ်စီပေးထားခဲ့တယ်ဗျ။ကြည့်ရတာခလေးကကြောက်ချာတစ်ခုကိုမြင်လိုက်ရလို့လန့်သွားတဲ့ပုံပဲဗျ။အဖျားလည်းတော်တော်ကြီးတယ်။ကံကောင်းတာလက်ကလည်းအယူနဲ့နဲ့လဲသွားတဲ့သဘောလောက်ပါပဲ။လုံလုံကျိုးမသွားဘူး။ဂရုစိုက်ပြီးနေမကြခင်ပြန်ကောင်းလာလိမ့်မယ်။ညဘာများဖြစ်သွားတာလဲ။တခုခုသိရသေးလားအလိုတော့မသိရသေးဘူးဆရာကြီးညကပြန်လာကလေးကဘာမှကိုမေးလို့မရသေးတာကြောက်ကြောက်လန့်လန့်နဲ့အဲ့ရတဲ့ရောက်ပြီးကလေးကအခုထိဖြစ်နေတော့တာပဲသူနဲ့အတူပြန်လာတဲ့သူတငယ်ချင်းလဲသူ့အိမ်မှာဖျားနေလေသူ့လည်းမေးမရသေးဘူးဒီကောင်လေးဘာအမားတွေများလှုပ်လိုက်လဲမသိပါဘူးဗျာတာမန်လမ်းပြဖျားတာဆိုရင်တော့မကြခင်ပြန်ကောင်းတော့မှာပါဘာမှဘူးမနေကြနဲ့အခုကြုံပေးခဲ့မဲ့ဆေကိုခမားသားရောခုတ်ကလေးရောကိုပါတိုက်လိုက်တတသွားလိမ့်မယ်နှစ်ရက်နေလို့ကြုံပြန်လာလို့မကောင်းသေးရင်တော့ဒေဝအကြောင်းပြရသေးတာပေါ့ဟုတ်ကဲ့အားကိုးပါတယ်ဆရာရဲ့အသေးချာတိုက်လိုက်ပါမယ်နော်
ไอ้หนอเสียดีว่าก็ตุลวยเทก้าเสมีเอเยสิงทาร์เร่เสบลินอติลิกูทุกข์เห็นไล่ปารีปีรออาริเซกูลักกาตันยาอาเล่นปีโลยาดลูเปียวปีเล่ไต่โลยาเรลูมาเกไล่ดีเปียไอ้โลเน่มาเสียชีดามาปีเดนอเสียดีว่าตันยาโรเองกันนี่เปลี่ยนตัวเกปารีเนี่ยเราจารอพูดีกันนี่เปลี่ยนกองตัวไปไหมแต่เมียก็รอเปลี่ยนกองมาลานายดีบ่าวแล้วก็ลูกชายนายบีสูบไปไหมอาการรอไอ้ยังได้ไม่ช่วยนี่ตัวดูว่าปูรูรังไปหน้าบีดูมามาที่เอาลูพี่นี่เก็บไปยันในเบบายมาเสียดีว่าแต่เมียสิ่งแท้เจ้าลาเกดีเปล่าไอ้เช่นมาพูดีเลยน้ามาสิ่งนี่เก็บไปเสียดีว่าก็แต่เมียเช่นนี้กูจีบีเจน่าเนี่ยเอาดูตัวเกเรพูดีกูอาจารย์สูไม่จีเกเลยทีเปล่าไอ้เราพูดีกันเลยตัวตังคงก็อภัยเองก็ตีดีกูตัวคู่เกเรจังหวะนี้ก็มีจีเน่ด้วยเกเรที่เสียดีว่ากูอดีตชาเชื่อมใจในปารีจงเงาเราอารมณ์เบลีดาวด้วยเกเรก็มีจีอภัยสิมีนันเนี่ยตัวโตดูเรียบแต่ไม่ยุ่งจีอาจอาสูรุ่นไอ้เจ้าตาเมียเลยเจ้าอาลันอันนี้ลีบวันเนี่ยไปปีไล่เมียตารูเปลี่ยนปีลาลงมาเลยตู่บาริลันเบียวนี่เลยมั้งดิตารูตีชาร์ลมาจ้าเลยยาวขมยาตาเปลี่ยนนี่มันก้าวหน้าละไอ้เจ้าที่เนี่ยกูรู้ยี่เจ้าสี่ไอ้เจ้าเจ้าตีเลยไอ้สี่ก็ตาเมียมาเอาไปอยู่กับเราก็รู้ต่อยงเนี่ยเจ้าเดือดสี่เปียเดี๋ยวก็มีส่งพี่ผู้มีอะไรโยโย่ส่งน้องมาพี่ไหนนี่ชัวร์เป็นยาวลีลาทาร์เนี่ยชัวร์ส่งอยู่เบ้ตู้ฉันเนี่ยดีอยู่เลยคู่ดีตู้เลยลีกว่าเนี่ยพี่ดีเลยสิโร่ที่คลีรู้จริงเลยท่านนี่ไหมพูดดีอะแกไม่เนื้อเนื้อไปแค่ไปไหมแกนี่เนื้อแต่ไม่รู้ลู่เลยปุ๊บยาจ้าบารีตู้ยารุ่นยี่เมื่อตู้จริงจังเปลี่ยนพี่ไปปุ๊บตัวเปลี่ยวไหมเปลี่ยวไม่ยังเนาะที่ว่าทุ่งใหญ่สมาร์บีอะมาปุ๊บไอ้ยาเย่ยาสันนายเฉยมาเสียที่ว่าเดียวอภวาสินเชียงชีเร่ต้องกงเบกูอุดีลานี่เก็บไปยาบ้านยาเนี่ยมาเสียดีว่าคุณลูลาเกจิงาเจ้าองค์ยินโอชีเดียจิงยาก็ลาบินยาเล็บพิทาจงอภวาสิงาจิงดีบองก็มีอาชีพเช่นเนี่ยจวนาวินจิอันนั้นสาชายินสมิวนี่มาตีจับไปดีรอเสียดีว่าก็อภวาสิงาเองกูวินก็มีชีเจขานาโกกูจีเย็นเนี่ยเทนโชบีก็มีอาชีพเปลี่ยนลายสมิวยากูอภิโยพิบิเมลูด้วยท่าเกเรเดียดีโลเนี่ยเสียดีว่าสิลวยลวยเลยอ่ะพ่อสิเองต้องว่าเช้าว่านากูชาวลากีไปท้ายแม่เสียดีว่าดูท่าเนี่ยคู่เลือดพิลาดาริกาลงว่าลวยนี่เกเรียเช้าว่านี่เช้าเนี่ยกูเสียดีว่าชี้ชาไล่เฉยมาเบ้เช้าสองลูกที่อะไรเย็บผู้ตะกอนปอลากีเสียดีว่าก็ตุเดียวเทมันในแม่ตีโร่โดยเทก้าช่วงนั้นเนี่ยพี่โลทาร์เน่จ่ายอยู่ทุกเดือนเลยกูทุ่งอยู่ในก่อนขณะจิมาเบ้ชีดานีเนี่ยดูไอ้เด็กผู้หญิงนี่ก็เสียดีว่าชีสมาตัวนั้นตาสีท่าจารีเปล่า
ขามีอาสงเด็กกองเหนือร้องเสียดีว่าอดอกูได้อยู่ยามมาอากูว่านักกองสุดอ่ะเสียดีว่านายอยู่นายมู่อดอกเคจีนี่บ้างทีอดัวตู้อดแต่มาดีใจยี่ขันเสียนี่เนี่ยตาเชียนไซมู่พี่เสียมู่ลุนี่กีราจังตู้จานเด็กกูน่าคอยอยู่ดีกระซักกันนี่ตะคุกูชวนนี่เข้าไปเฮ้你哪层的包衣都掉了？你弄哪里？公司那股你找？你去弄你啊？找没有人接手你们后屋去？找没有把接上你啊？等几年都不要嘛我。ไพโนซีซีอาผิดไปอซองบิซีอเนงเหงชีเดเปียวกาซีอาตาตาผิดเดซีอาเดวาเดียวบาลุยามันไม่ติผิดนี่เกบาအဲအချင်းမြေဟီတန်တဲ့အတူတစုံတယောက်ကမြင်းစီပြီးဆရာဒီဝအနာကိုရောက်လာခဲ့တယ်ဗျ။အဲလူကတော့မတွေ့တာကြားပြီးဖြစ်တယ်လို့တင်ညာလဲအတူတင်ကြားမှုခဲ့တယ်အရှင်ဝိမလစီကိုလာရောက်ဖူးတွေ့တယ်မင်းနိုင်မဲ့ဖြစ်ပါတယ အကျိုးအကြောင်းသိထားတဲ့ဖွားစင်ရဲ့တငယ်ချင်းခေါင်းမြဆုံးကသူ့နေရာကိုအမြန်ထွက်ပြေးသွားခဲ့ပါတယ်ဒီမဲ့ဘွားကျုပ်တို့ပြဿနာတစ်ခုကိုလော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 နဲ့ဖြေရှင်းလို့မရဘူးဗျပြဿနာတိုင်းမှာအဖြေရှိတယ်အေးစစ်စစ်ပြောလို့ရမယ်ဆိုရင်ကြောက်ကြိုးပြန်ဖြေပေးမယ်။ဘောက်ပဲလိဆက်မယ်ဆိုရင်တော့ဒီတဲ့နဆနာဖို့ကြုံလို့ရလိမ့်မယ်ဗျ။အေးငောင်းကြိုးဖြေလေ။မင်းနိုင်ကသူ့လုံနိုင်စွမ်းကိုယုံကြည်ထားတော့ခေါင်းပြဆုံးကိုကာရာပြိုင်းရုပ်ပြီးကြိုးဖြေပေးခဲ့လိုက်ပါတယ်။ဘာလို့အဲ့လောက်ဒေါသကြီးရတာလဲအဖွားရဲ့။အကျိုးအကြောင်းကိုမေးမှပေါ့။ပြောဘလို့ဖြေကြတာလဲ။ကောင်စီအောင်ဆုံးလေငါချန်နေကိုမပြောမစို့ဝင်လာပြီးတော့ငါဝေးထားတဲ့ငါသားသမီးကိုနာအောင်လှုပ်ပစ်တယ်ဒီကောင်ကမကျေနပ်ဘူးဟုတ်လားဗျဒါဆိုရင်ဆရာကရောဘာလို့အဲ့လိုလုပ်ရတာလဲသူကသူ့ချန်ထဲမှာအသီးလာခိုးတဲ့ကလေးတွေကိုမညာမတာပြူစားထားတာကိုကြီးရဲ့ကလေးတွေကမတတ်တာတော့ကျိုးလက်စိတ်တူပြီးသူ့ဆုံးမပေးဖို့ဆိုပြီးလာခဲ့တာပဲဒါမှမဟုတ်ကြုံမှားတော့ပါလေဗျတောင်းပန်ပါတယ်နော်အဖွားကလေးတွေကိုလည်းအပြစ်မယူပဲပြူစားထားတာကိုပြန်လှုပ်ပေးပါဗျာ။ဟုတ်တာပဲအဖွားရဲ့။ကလေးတွေကိုခွင့်လွန်ပေးလိုက်ပါနော်။ဒီရဆရာကိုလည်းဒီတခါတော့နားလည်ပေးပါအဖွားရဲ့။အေး။ကောင်းပြီ။ငါလူရင်းနဲ့ရောရောတွတ်တွတ်မနေချင်လို့ဒီတောင်ကောင်းမှနားနေနေရ။သူတို့တွေကိုလည်းငါရက်မရှောင်။ငါမှသာပဲငါနေခဲ့။တောင်ဒင်းတို့တွေကလာပတ်သက်နေရ။ဒီတခါတော့ရှိမစေတော့။နောက်တစ်ခါငါတောင်ကုန်းကိုရှောင်းလို့တော့မလာမိစေနဲ့နောက်တစ်ခါဆိုငါခွင့်မလို့ဘူးဂျေဇုတင်လိုက်တာငါကြီးရဲ့မင်းရောက်လာလို့တာပေါ့ငါလည်းသူ့ကိုရှော့တွက်လိုက်မိတာဒါနဲ့ငါကြီးကဘယ်သွားမလို့လဲအခုဘာကူညီပေးရမလဲရပါတယ်ကိုရဲ့ကျောက်ကဒီရွာရဲ့ဟိုးဘဲရွာအောင်မန်းရွာကိုလာတာဗျအဲ့ရဖုန်းကြောင်းမှာကျုပ်တို့ပညာသင်ညီကိုဖုန်းကြီးခိုးနေတာကျုပ်တို့ဆရာခိုင်းတာကိုလာလို့ရင်လမ်းကျုံတာနဲ့သူ့စီဝင်မလို့ပဲအောင်မန်းယူပါဟုတ်လားအကိုဆုံးခဲ့တဲ့ဦးစင်းလေးတင်နေအဲ့ဦးစင်းလေးကခန္ဒီပါရမီနဲ့တဲပြည့်စုံတာကွာအကိုသူ့ကိုပြီးခဲ့တဲ့အပတ်တုန်းကပညာဆန်းငယ်ဘူးတယ်အဲ့ဒီအတွက်လဲဦးစင်းလေးကိုတောင်းပန်ပါတယ်လို့အကိုကိုစားပြောပြပါအောင်နော်အဲ့တော့အဖြစ်ပြတော့အခုဆေးကူရင်းနဲ့တနာစိတ်ကြောင့်အဲ့ဒီရွာကလေးမလူဆေးဆွဲကူခဲ့မိတာကွာအခုတော့အမားတွေကိုသိပါပြီနောက်ကြရင်ဦးစင်းလေးကိုကိုယ်တိုင်ကိုကြားသွားတောင်းပန်လိုက်ပါဦးမယ်ရပါတယ်ဗျာလူဆိုတာအမားမှမกินတာကျုပ်တို့ညီကလည်းသဘောထားမသေးသိမ့်တက်ပါဘူးနောက်ကတော့ကိုယ့်ကိုကောင်းအောင်နေပါကဲဒါဆိုရင်ကြောက်သွားတော့မယ်ဗျာလှုပ်ဆက်ပါတယ်နော်
มันอาจจะเจ้าลูไม่น่าจะเอาเจ้าดอฉันวิมลาเส้นยาเจ้าหนีร้านเนี่ยอันเดินตัวส่งเก็บไปโอ้ทักไม่ไหนมาลูไม่เอาเจ้าลาร่ากูรอรู้มาส่งไปทะเลจ้าบินอ่ะลาลาทักไอไอหน้าตัวเป็นไอ้ใจมาฉันวิมลาเนี่ยไม่น่าหนูสก้าสมีพี่หนีเกจ้าไปไม่ไหนง่ะเสียไม่เห็นใครเลยเดกไอ้สาวลูบิลูดูลากันเรื่อยเช่นแล้วมาดูเกล้ากูเปลี่ยนพี่พี่เกลี่ยเปล่าฉันวิ่งมาแล้วก็เลยอคุพูดวิ่งเวลาเดินแล้วเดี๋ยวจงเงียบเลยพี่สาวนี่กูพี่อบยาเกล้าฉันโดนจ้าตัวเกล้าไปนี่เลยจ้าด้วยพูดวิ่งจังก์ทำให้เห็นเขาหนึ่งกูไม่ไหนเอาว่าสาบีจันน์ฉันวิ่งมาแล้วก็ร้องโน้ตสักค่ะตัวสักแค่สี่เปลี่ยนตัวเกล้าดีเปล่าแม่เข็นตะคุมาฉันวิ่งมาจ้องฉันมาทบีสิเลียนี่เรื่องเช่อแต่งาเจ้าอุลีจีดียาวชาวลาเก็บไปอุจินเชียยาวดอสุบาอุลีจีกาตุกาชวนตัวพ่อวิ่งจ้องกากับยาพี่จ้องเนี่ยตัวจ้องกาเส้นเส้นถึงในลาเร่เสียใจเดียบบาร์บายเปล่าตัวเร่จ้องกูชาวดินเกเรียสุบาบาร์บายกูพามันเสียรอพี่อาจีมาชิมิ่งเกจ้องเนี่ยอคูเปล่าตัวเร่ที่บาร์บายกามาตามาเร่ดูดีและเที่ยวกูชาวตัวเกราจ้องแล้วจริงจังยังกูรู้ว่าอยากกูมาสู้ลูเพียงชาอยู่เบื้องบนตัวจังทันเสียแล้วก็อุจินเลี้ยกูกูนี่ต้องขยันจังจริงจังเสียงเบี้ยเขยเลยไปนี่ลูกไม่เอาไปดูเยี่ยสุดกูนี่ยามาบอกที่ใครอ่ะอะไรเยี่ยจังหนูเลยอุจินไม่พูดพับพูดเลยกูกูแรงเว้นบาดยาเราไม่สุดวันตามาส่งที่พิงพิงบ่เขาบีที่ใครอุจินเลี้ยบีเนี่ยส่วนนี้ไม่เบี้ยอะไรจ้าบีเจ้าท่านเสียเราควรต้องมีเล็กเข้ามาไหมไอ้หน้าฉันวิ่งมาแล้วก็เจ้าท่านเสียเรากูอาจจะจ้องเสียดิ่งอ่ะควรต้องมีเดินหน้าช่วยด้วยว่าพงษ์จ้องกูไล่ป้าช่วยชี้ลากให้ป้ารู้เลย